အားလုံးပဲမင်္ဂလာပါရှင်။ရွှေအော်ပရာ channel ရနေပြီးတော့ချရာတဲ့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှတင်ဆက်ပေးသွားမယ့်ဇာလန်လေးကတော့စိုင်းဆရာဒရီစကားရှင်းသားထားတဲ့နေမပါဝင်တော့ရွှေတမြင်လို့အမည်ရတဲ့အသစ်ဆက်ဇာလန်လေးရဲ့အစာဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇာလန်လေးကိုမစတဲ့ခင်မှာကျွန်မရဲ့ channel လေးကို like and subscribe လေးနဲ့အားပေးကြပါအောင်ရှင်။ဗီဒီယိုသစ်တွေတင်နိုင်မှသိရှိစေဖို့အတွက်လည်းဘေးနဂါးနူတီခေါင်းဆောင်လေးကိုနှိပ်သွားပေးကြဖို့တောင်းဆိုချင်ပါသေးတယ်။ဟုတ်ကဲ့ဒါဆင်စလန်လေးကိုခုပဲစတင်ပါမယ်။ຫນွေတမြင်ဘဝဆိုတာရေမှန်ချင်းမျောလေးချက်များဖြင့်ဖြစ်တဲ့ရအကောင့်ထေဖော်ရသောအရာတစ်ခုသာဖြစ်ပေတယ်။ရေမှန်ချင်းနဲ့မျောလင်းချက်ကအတိတ်ပင်ချင်းတော့မတူပဲ။ရေမှန်ချက်ဆိုတာတနည်းကျရင်ဘလို့အခြေမျိုးရအောင်စ조사ရမည်ဟုစိတ်ထဲမှရည်ရွယ်ထားခြင်းမျိုးဖြစ်တယ်။တနည်းကျရင်စိတ်တမ်းအောင်ရမည်ဘွေရရမည်ဆရာဝန်ဖြစ်ရမည်အင်ဂျင်နီယာဖြစ်ရမည်စီးပွားရေးလုပ်ငန်းရှင်တဦးဘဝရောက်နေရမည်အနုပညာသမားတယောက်ဖြစ်ရမည်ဥပမာတရုတ်ဆောင်အစိုးရစာရေးဆရာဘဝရောက်ရမည်ဟုငွေရစင်ကလေးကရှီမန်းချက်ထားကစ조사ခဲ့ခြင်းပင်ဖြစ်တယ်။မျောလင်းချက်ကတော့ကိုဖြစ်ချင်တဲ့ဘဝရောက်လာလျင်ပေးတော့သောဘဝအခြေအနေမျိုးရောက်ပြီးဘယ်လိုနေရမည်ကိုကြိုတင်မျောလင်းထားခြင်းဖြစ်တယ်။ဥပမာစာရေးဆရာဘဝနဲ့အောင်မြင်ရမည်အစရာတယောက်ဆောင်ဘဝနဲ့အောင်မြင်မှုရပြီးချက်ချက်တသားနဲ့နေရာမြေဘဝအခြေအနေများကိုစိတ်ထဲမှကြွတင်မျောလင်းနေခြင်းဖြစ်တဲ့ဒီတော့ရှင်မန်းချက်နဲ့မျောလင်းချက်နှစ်ခုမှာရှင်မန်းထားသောပန်းတိုင်းကိုရဖို့ကအရေးကြီးတယ်။ရှင်မန်းချက်ပန်းတိုင်းမရောက်ပေနဲ့တော့မျောလင်းထားတာတွေကရလာမည်မဟုတ်ပါချင်။ရှင်မန်းချက်ကိုရအောင်မကြိုးစားပဲတနေ့ကျရင်မျောလင်းထားတာတွေကရလာမှာပဲဟုတွေ့တော့ကထိုင်မျောနေရင်လည်းဘာမှရမည်မဟုတ်ပဲ။ဒါကြောင့်ဘဝတစ်ခုမှာမျောလင်းချက်တွေပြည့်စုံခြင်းတော့ဥစွာရီမှန်ချက်တွေရအောင်အရင်ဆုံးစ조사ကြမှာဖြစ်တယ်။လူတယောက်ချင်းစီမှာရည်ရွယ်ချက်မျောလင်းချက်တစ်မျိုးစီတော့ရှိကြပေအောင်စ조사ရပုံချင်းလည်းမတူညီကြပေ။တာမန်ဘဝနဲ့ကျင်းနဲ့စွာနေနိုင်သူကအနည်းငယ်လောက်သာစ조사အားထုတ်မှုပြုရပြီးအခြားသူများထက်သာအောင်နေခြင်းသူက조사အားထုတ်မှုများကိုစွမ်းအားရှိသမျှအသုံးပြုကြရပေမည်။ငေစင်ကတက်တောင့်တက်တာနေခြင်းကြီးလာတော့ပင်မမည်။အသက်ကြီးလာတဲ့အခါချက်ချက်တတနဲ့အေးအေးချက်ချက်နေခြင်းတော့ငေစင်ကလေးကပင်အပင်မန်ခန့်ကစ조사ရမည်ဖြစ်တယ်။ပကုံမျိုးသည်ရေကုံမျိုးနေမွေလာသလိုစီဝါရေကောင်းသားမျိုးတစ်မျိုးလည်းဖြစ်တယ်။ခင်ခင်ထားရမိသားစုကပကုံမျိုးတွင်ဆုံရွက်ွက်တစ်ခုမှနေတယ်။ခင်ခင်ထားကအသက်၁၈နှစ်အရွယ်ခန့်ရှိနေပြီးတက္ကသိုလ်ဝန်ထမ်းအထိရောက်နေပြီဖြစ်တယ်။မိဘတင်ကဥပဒေနဲ့တော်မဲခင်တို့ဖြစ်ကြကစီဝါရေကတာမန်အဆင့်သာရှိကြတယ်။ပြောရရင်တော့လက်လောက်လက်စားဘဝအခြေအနေမျိုးလားသာရှိကြတယ်။သို့တော်လည်းတူတေးရှိသည့်တမီဖြစ်သူခင်ခင်ထားကိုတော့အလုံးမခိုင်းမီကြောင်ပညာကိုသာသင်ကြားစေတယ်။ခင်ခင်ထားကငေစဉ်ကလေးကပင်စာကြိုးစားသူဖြစ်သဖြင့်တနေ့တတန်းအောင်မြင်ကရခိုကတက္ကသိုလ်ဝန်ထမ်းပင်ရောက်နေတယ်။ခင်ခင်ထားကရွေးချက်ကြီးသူဖြစ်သဖြင့်တက္ကသိုလ်ဝန်ထမ်းကိုအမေကောင်းကောင်းနဲ့အောင်မြင်ပါကဆေးကြောင်တက်ကဆရာဝန်ဖြစ်တဲ့အထိပညာသင်ခြင်းရဲ့ဆန္ဒကပြင်းပြနေတယ်။သူမအနေဖြင့်ရည်ရွယ်ချက်ကြီးကြီးထားကဆရာဝန်ဖွဲ့ရတဲ့အထိပညာသင်ကြလိုပါတော့လေ။ဘဝအခြေအနေကြောင့်ပညာသင်ရန်အခွင့်အရေးရမရပဲမသေးချာသေးပါချင်။သို့တော်လေနားမလို့ရမည့်အလောက်အတွင်တွေးတော့ပူပန်ခြင်းမရှိပဲယခုလို့ရမည့်အလောက်ကိုအကောင်းဆုံးလုပ်ရတာဆုံးဖြတ်ထားတယ်။တခြားမဟုတ်ပဲတက္ကသိုလ်ဝန်ထမ်းစာမေးပွဲကိုအမှန်အမြင့်ဆုံးရကောင်အောင်မြင်ရတဲ့သားဖြစ်တဲ့စမပွဲအောင်ပြီးတော့မှအခြေအနေကိုကြည့်ကောင်မီးစင်ကြည့်ကြရမည်အခြေအနေဖြစ်တယ်။စမပွဲဖြစ်ရမည်ရက်ကလည်းမဝေလာတော့ပဲ။ဒီနေ့တော့စားချက်ပြီးတဲ့မိခင်နဲ့ဖခင်တို့ကိုသိချင်တာမေးရတယ်။အဖေ၊သမီးစမပွဲအောင်ရင်ဘာဆက်လို့ရမလဲ။သူစကားကြတော့ဥပဒေနဲ့တော်မေတင်တို့မှတယောက်မျက်နှာတယောက်ကြည့်ကအတော်ကြတဲ့အထိအဖြစ်မပေးနိုင်ကြပဲ။ခဏကြတော့မှဥပဒေကသမီးကဘာလို့ချင်လို့လဲ။သမီးဆန္ဒရှိတာကိုပြောရရင်တကယ်လို့အဖေရောတက်နိုင်လဲဆိုရင်ဆေးကြောက်တက်ပြီးတော့ဆရာဝန်ပွေးရအောင်ပညာဆက်တင်ချင်ပါတယ်ပြောရရင်တော့အဖေရောကလည်းဆက်ထားချင်ပါတယ်ဒါပေမဲ့ရွာရဲ့ဝင်ငွေကဆေးကြောက်တက်ဖို့တော့လောက်မယ်မထင်ဘူးဥပဒေအတန်ကဝန်နဲ့ချေခွေနေတော့အတန်ချုပ်ကတစွန်တစားပါနေတယ်ဒါဖြင့်ကျမကြောင်းထွက်ပြီးတော့ရွာရဲ့အလုပ်တစ်ခုဝင်လို့ရင်ကောင်းမယ်ထင်တယ်ချက်ချင်းကြီးတော့ဒီလိုမလုပ်ပါနဲ့ဟောအချင်းကလည်းလို့သေးတော့အဖေတို့အတိုင်းပဲကြည့်ပါဦးမေဥပဒေကတော့တမင်ဖြစ်သူစမပွဲဖြစ်ခါနေတော့မှစိတ်တက်ကြမှာဆိုတော့ကြောင့်စကားကိုမတင်မကြပြောလိုက်ချင်တာဖြစ်တယ်တကယ်တော့အိမ်ကစီးပွားရေးအခြေအနေကိုကျမလေးသဘောပေါက်ပါတယ်တကယ်တော့ကျမဆေးကြောက်တက်ချင်နေဆိုတာမိဘတွေကိုဆရာဝန်ဘဝနဲ့တလဲပြန်ပြီးလှုပ်ကျွေးခြင်းလို့ပါငါတမင်ရဲ့စေတနာကိုအမေတို့လည်းသိပါတယ်လူဆိုတာကံတရားရှိပါသေးတယ်
ငါသမီးလေးဆရာဝန်ဖြစ်ရမယ့်စာရာပါလာရင်ကိုကြီးစောက်ရှောက်ပေးမယ်သူမျိုးနဲ့တွေ့ရမှာပါကွယ်။ကြော်မိခင်ကပါစိတ်ပြေစရာစကားမျိုးဝင်ပြောလိုက်လေတဲ့တကယ်တော့ခင်ခင်သားဖြစ်တဲ့အမည်ဘဝခေကဝေဝါလေးရဲ့တာရှိနေပြီတော့တယ်။ပကံမျိုးဤအချက်ချာကြတော့နေရာတွေလက်ထက်တကြီးတလုံးရှိပေတယ်။အပေါ်ထက်မှာမိသားစုများနေပြီး အထက်မှာတော့ဆယ်မျိုးစုံတို့ကိုလလိလကရောင်းချတော့ပွေးရုံဖွင့်ထားတယ်။ပွေးရုံထဲတွင်တမာရီဆယ်မျိုးစုံရောင်းဝယ်ရဟုသောဆိုင်ဘုတ်တင်ထားတယ်။ထိုပွေးရုံကနီမာတို့မိသားစုပိုင်ဆိုင်သောဆယ်ပွေးရုံပင်ဖြစ်ပေတယ်။နီမာတို့မိသားစုကလေယောက်ရှိတယ်။မိခင်ဖခင်တို့ကဥပါရှင်နဲ့တော်ကျင်မီတို့ဖြစ်ကောင်းနီမာမှာညီတယောက်ရှိတယ်။ရှင်မဖြစ်ကအသက်20တောင်းနဲ့အရွယ်သားရှိသေးတယ်။ရှင်မကဘွေရပြီးကြ
नवली संसद लांशिका तुम्हारी संसद हुए अमी बैठारे शिमागा तो संसद को उसी लगाने निमागा संपूर्ण को उसी लगाने तो दां पूर्णा अमी ठानियारा महोबे कौन देम्या पाव देम्या ने ट्रियं चिकार सीपे मत्या ताला निया तो पिचे निमागा अलालो देनियारे प्योसो ससंये पिपे जे टीचा में कजे सिदना का� पाउदे म्याचामा नमे गाउं शाने रे, संसमा सबाचे खुला तुम्या गाले, संट्रे गाउं अशिये दुए गाउं जे, अले अलुए निबा दोजा, तमारी संसमा सबाचे खुया दिगो दबोजा जारे, नवली सबाचे दो संसहु खावाचेमा, दिदा अखोप्षिपी, संसमा असोया सबागो, लखां सेंपोसा चेतुम्या मा एने दो सबाम्या गो अलीली अलाला चेपिया तो जाओ नवली सबा सहु खोचें पिटे प्योया इनो गाडें सेडे मा साभी टेंगा से टेंटी आलाव अठी सला सेंतलाव ठेका चेपिया चें पिटे सेंपोसा चेपे तुम्या गाले सेंट्रे गांता सेंसरे सबा से दिन जेबागा अनेसों सेली दिन जोट्रे बामा तुआ ट्रे जने सबा अने तुगो सबा से दिन अलिए सेली दिन प्यान प्यारे शोपे युए में आवे सेली दिन चे पोता संगो तुसायारे संगे पहनु पहचंगो तुयारे अचो संसं म्यागा समकोबे संट्रे कांत पे सबा से दिन चलिए संगा दिन निबा ट्रे तपे लीडिया जा पोता संगो संजय पेदुगा जारे ठोजाओ संबोसा तमाहु तेदा अलाई खोजा चेंप्य पेरे नन्हे लिए संसमा उवते पिलाई पागा संबोसा जेतुरो शालागा जेकुए जारे अचोगा ससो जया आ मब्यांडोवे संसे डडा ठेमाबे न्या एका सांगे जारे मोले दिने डडा ठेमा संजय में लेम्या तबे म्या गाली चटांजी संसेलो तमाटो ई सका प्योदें शिमोदे म्याने सुन्ये निया प्योस्या कांदो म्यंग्वेट कुबें प्यपेरोरे सबाचे दो संसे कोरो शिमागा सिमा उच्छो निबी सेपुयो अलो कोरो निमागा उसी लोगान लेरे उबाशेने रोजे मेरो कारो तानियागा टावां खुएका लोगान ने जातपें संसेदो मतवाजारोबे पुयो माता लुतला विंकु पेजायारे सबाचे दो अलो मा सिद्धना कांवे मैगन मुशी पोलो दलो सेयां छातो अलो माले मैगन भी सिद्धना कां पोलो रे पोसा मुई सैने को गजुए सैमियो सकुए मियो गजुए सैने को गजी सैमियो सकुए मियो इमटा सैने को गसें सैयो मियो तामे पोसा मुई सैंगो सेकां यादो श्वेबो पोसा मुई बाहु न्यामियो दिया भी चेंटुए या माले जेमा टामा भी चेंटुए या छापे तभी लेली लेका पाउदे म्या योंजी से चामुचा का अशांवे काले काउने, शेंगो मेंदलीशी पुयों म्यामा, सेमा वागा काम्या प्येंटेंगा त्वाया पुपे आरे, ठोका निमा गोलाबें लाई द्वाले शिडे, शेंगो दो मचाखना त्वाया यातप्यें, कैनाबे से पुयों म्याने मवेला ताजी निमामा दबाव में ना कांटे आ पिए, लंगे लोगाई मुमाले, चुएंचे दूप चित पिए, बकोमियों मा चेता चेवा दा, सिबाई लंगे लोग दुम्या का दबाव जा जा रे, अच्छा का तमिन्या लस्स बेलो द पिए, विवाह म्या ठे लाया कैले मुम्याले शिजा रे, निमांगा रो तुसे ठे मा, नेते मुम्शी बे, नितुने म्या लम्बे चेते दा जा उबे टमियने दा निंसन केरे विवाह म्या गाले तापिये तू ई दबागो तीजन दलाव तीजा दबिये अजय अजय टाइटन प्यो सोरा म्योरा मलोजा बाजे दबाव टाइन दा संप्या कुए पीठा जारे टनेरा निमाटिया अलोगे साठ कुने म्योपिये दो दाया निने साउना मा चिकाने प्यालारे
မျိုးရင်းတဲ့နေရာလျှောက်တော့မမြောင်လေးပဲကောင်းရှိမှကလေးတယောက်ဖြစ်ဖြစ်သဖြင့်လွန်အောင်ရှောင်ပေးလိုက်ရင်တစ်ဖက်ရင်ကျတော့ရှောက်သွားကစပိန်စီလာတော့မင်းကလေးတယောက်ကိုဝင်တိုင်းမိလေတဲ့ကားပြတ်တိုက်ခင်ရတော့မင်းကလေးမှာတခြားသူမဟုတ်ပဲခင်ခင်ထားပင်ဖြစ်ပေတဲ့ကားတိုင်းမှဖြစ်တော့ညီမကကားကိုချက်ချင်းရပြီးကားပေါ်မှာဆင်ကအခြေအနေကြည့်တဲ့ဘဝကျမလူအချို့လေးအနာရောက်လာကြတယ် ကာတာခင်တော့ခင်ခင်ထားကစပိန်တချက်လူတချက်ဖြစ်ကတတိမင်းနေတဲ့ချင်းနေလက်တော်မလေးတရားတချက်တို့ရရှိထားဟန်ရှိတဲ့ထို့ကြောင့်ပဝေါ်ချင်းမှာရှိနေသောလူများကအကူအညီတောင်းကစပိန်ရလူကိုပါကားပေါ်တင်ပြီးဆေးရုံတော်မောင်းခဲ့ရပေတော့တယ်ခင်ခင်ထားတတိပြန်လာတော့ဆေးရုံပေါ်ရောက်နေမဲ့တရားတွေချင်းနေလက်တော်မှတရားပြင်းထန်စွာရထားတော့ကြောင့် ပြင်းထန်စွာတရားရထားမယ်တည်တော့အခါမြားစွာဝန်နေသွားမိတယ်တက္ကသိုလ်ဝန်တန်းဖြစ်ဆိုရင်လာပိုင်လောက်သာလိုတော့မှရခုလိုဖျားတရားတွေမြားစွာစိတ်ထိခိုက်သွားမိတယ်အနီကယ်လေးခြင်းရမည်တင်ငဲစာများမပြီးမှလည်းစိတ်ပူရတယ်ဒါပြင်စာမေးပွဲရရောက်တော့မှစာမေးပွဲကိုဝေမဖြစ်ဖြစ်မှာကိုလည်းမြားစွာစိုးရိမ်နေမိတယ်အနားမှရှိနေသောမိခင်နေဖခင်တို့ကတော့စိတ်ပြရာပြကြောင်းဖြောင်းဖြပြောဆိုပေးကြတယ် ဒီလိုလေစိတ်ထိခိုက်မနေပါနဲ့သမီးရဲ့ကန်တရားပါလာလို့သာဒီလိုအဖြစ်မျိုးနဲ့ကြုံတွေ့ရတယ်လို့သာသဘောထားပါဟုတ်ပါတယ်သမီးရဲ့စိတ်ကိုအေးအေးထားပါတကယ်လို့ဒီနေ့စာမေးပွဲမဖြစ်နိုင်ရင်နောက်နေ့ကျတော့မှဖြစ်ပေါ့ဒီနေ့ဆိုတာမကြပါဘူးခေခင်ထားကစီကြလာတော့မြေရဲ့ဆဲတကောပဝါဖြင့်တောက်ရင်မေးလိုက်တယ်ကျမဟုတ်ကားနဲ့တိုက်တာဘာတူလဲတမားရီဆဲပွဲရံကမောင်းနေမှာပါလမ်းဘော်ကိုဖြ
ဒီတိုင်းသာဆိုရင်ဘယ်နည်းနဲ့မှာကျမစင်မပွဲဝင်ဖြစ်လို့ရမှာမဟုတ်တော့ဘူးတကယ်လို့ဝင်ဖြစ်နိုင်အောင်လေ့ကျင့်ခန်းတွေမလုပ်နိုင်တော့လို့အောင်မှာမဟုတ်တော့ဘူးဒီလိုလည်းမတွေးပါနဲ့တမီးရဲ့သူလဲဒီလိုပဲဖြစ်ချင်ပါမလဲတော်တော်ပြဆောင်နေစဉ်ဆေးရုံအခန်းထဲတော့နေမဝင်လာရင်လက်ထဲမှာလဲစားတောက်စရာအချို့ပါလာရင်နေမဝင်လာတော့ဥပဒေနဲ့တော်မေခင်တို့ကအခန်းအပြင်ဖက်ထွက်သွားကြရ
ငါမင်းကိုတောင်းမပါနဲ့အခုမှရှေ့တောင်းမနေတော့လေဘာထူးမလဲကျမမျောလေးချက်တွေရတော့ပျက်စီးသွားပြီနေမှာကစိတ်မကောင်းစွာကြည့်နေရင်တပြင်းတစ်ချက်ချလိုက်တယ်ကျမမိဘတွေကလည်းလှုပ်လှဆာဘဝနဲ့ချိုးချက်ပြီးတော့ကျမအပညာသင်ပေးကြတာအခုတော့အလကားဖြစ်ကုန်ပြီကျမရဲ့ရွယ်ချက်မျောလေးချက်တွေကိုပျက်စီးခဲ့ရရှင့်ကိုတသက်ပတော်မှာခွင့်မလွတ်နိုင်ဘူးမမျောလေးပဲဖြစ်ရဆိုတော့ငါလေးစိတ်မကောင်းပါဘူး မျိုးစမွေးရှက်မှာဖြစ်လို့ရအောင်ငါကြိုးစားပေးပါမယ်လိုအပ်တာတွေလည်းအားလုံးလုပ်ပေးပါမယ်နေမကထိုးထိုးပြတော့လေခေခင်တာကဘာမှပြန်မပြောဘဲနဲ့တစ်ဖက်သို့မျက်နှာလွှဲထားတော့ကြောင့်နေမလေးအခန်းထဲမှပြန်ထွက်လာရင်နောက်တော့အခန်းပြန်မှထိုင်နေတော့ဥပဒေတွေကိုနှုတ်ဆက်ကပြန်သွားလေတော့တယ်ညနေပိုင်းဥပဒေတွေတော်မိခင်တို့အိမ်သို့ခဏပြန်သွားစဉ်မိုးကြော်ရလာရင်မိုးကြော်ကသူမထိန်အသက်နှစ်နှစ်ခန့်ကြီးက တတန်းနဲ့တခန်းနဲ့အတူပညာသင်နေကြပြီ။ဒါကြောင့်နေတက်နေသူဖြစ်တဲ့မိုးကြော်ရီမိဘများကအတန်အသင့်စီပွားရေးခြံလေကြကဖယားကြီးရဲ့ကွက်မှာနေကြတယ်။မိုးကြော်နဲ့ခင်ခေတာတို့ကရည်ရွယ်ချက်ချင်းတူကခင်မင်ကြတယ်။မိုးကြော်ရလာတော့ခင်ခေတာမှပုံမဝန်းနေလာသဖြင့်မျက်ရည်များဝိုင်းတက်လာတယ်။မိုးကြော်ကထိုက်ခေါမဝန်ထိုင်နေပြောတယ်။စမွေးပွဲရနေတော့မှနင်းဒီလိုဖြစ်သွားတာငါတကယ်စိတ်မကောင်းပါဘူး။ လဲလဲချရာကိုထီထားရဆိုတော့ပျော်လို့မရသေးဘူး။လူတယောက်ရဲ့မစင်မချင်လောက်တာကြောင့်ကျင်းနေလို့ရင်ဘလို့ထိခိုက်တယ်ဘလို့ထိခိုက်သွားတာကိုတော့ဒီလိုလူတွေကကိုကျင်းစားတယ်မှမဟုတ်ကြဘူး။မိုးကြော်စကားကတောက်မဲ့မိကိုဒက်စီလောင်းချလိုက်တကယ်တော့ဖြစ်ကခင်ခဲ့တာရှင်နေမှမချင်တဲ့ချက်များကပြန်ကြွားတက်လာတယ်။ငါ့ရဲ့ရွေးချက်မျောလေးချက်တွေကိုဖြစ်စေတဲ့လူကိုငါတသက်ပတော်မှမကြည့်ဘူး။ပတော်မှခွလို့ပင်း
ang ta chusa ba. Diya di ma, samuwe na patate yeji rari ya ele, ngani si gula bu biba me. Chusu tamari mu cho ye. Nini ngani ya tingye jine be. Diya chao shien, diya ka akunyi biya ma bo. Nga dara me, nao ye ma tkao la ke me. Ali lo piyo su ka mu cho piyan toa le de. Nao ye miya ma le, samuwe na patate yeji di achi miya ya ba ka mu cho ka la bu be de. Tu cha kekita say di ma, mu cho a jesu tene mi de.
Mojaga toto labo beto jang, seo boma saja nang kiri, semabwe ya yao jang, sedaga makaunde dole, laka piakau nibi pshetapi, semabwe wimpshe nang kiri, nimoga nisen kane lakobi, jang to labo beti, semabwe kama piantre lalie, kapi, eyo dia ti piampo beti, kinki tagaro, nimone nisen tuya dole, jizu tinska piopo maso tani, sakabe tingma piobi, kinta, semabwe pshina nim hola, pshina bari. Semua orang yang pasal lomle, cukup dah bawa isian ni lah, balu lusia malai. Cepat ka, tapi macam ke, piangkau nama apa? Cukelo di makul lo semua piye, sekarang aku habi kubi bami. Ni maka, cedok jadah le, kekian thaka, bama cuma piang robi, asyik terlalu. Kekian thaka semua boleh orang ni, siapa ka, sejak itu jangan kuih siapa itu, amai bawang siapa kiri, muzo kali amai kau tapi, sejak itu jangan kuih yari, muzo ibu bami ka. อาจารย์เด็กเวจีเปียสงจัดทับพี่มูจ้าก็เสียใจกับตัวเจียนเสียนเปียดอเลยคือเกิดอะไรรู้วิบากใหญ่ยาเชนี้จ้าเสียนเปียดีมากไปอาเสียนทวดีนี้ก็มูจ้าเนี่ยเดียวตัวก็เปลี่ยนคิดเหรอนี่ยังไงวะเสียใจกับตัวเจ้าคุยอาจารย์นี่วันเมื่อไหร่ล่ะสมมติว่าเอาหน้าเราวันเท่าไหร่ปะจะเป็นไม่งั้นเสียใจกับตัวเจ้าปะเสียนเปียมามาหูปะแบบนี้เลยงั้นไม่ไปเรียนที่ละสมมติว่าเจ้าที่สกาจาระงั้นก็เสียนก้าวมาหู งาค่ะนี่เนี่ยดูเสียใจกับตัวเจ้าไม่ทีนี้ละจะเป็นไม่เชื่อว่าได้เลยนี่โอ้เสียใจจะไหนอ่ะกูยี่ปีโบงาไม่บ่อยก็เปลี่ยนใจไหมทศกัณฐ์จะเก็บเช่นมาได้ตอนนี้เสียใจมาแล้วเปลี่ยนเช็ดก็ชิลาได้หึแค่สายอะไรเดี๋ยวจะพากันไปดูกับเปลี่ยนงาตมีอ่ะอเมริกาเงี้ยสมมติว่าเอาเนาะเสียใจจะเช่นไหนมาหูละตมีจะเช่นไหมเสียใจไม่เชื่อมาหูถ้าจะลดคู่กับเวลาพวกเราเส้นสายทั้งหลาย ที่เราเล่าเสียงเร็วเบาอภิรวาณงาตมีเจ้าเนี่ยเสียใจกับปุ๊บเป็นมาวะเฮ้ทศกัณฐ์เราแค่ทำมาแอนออลล์ตัดพี่กูน่ากูรำมันยังไงอ่ะพี่ตัวกันเสียดีมาเลยจะเป็นหลักชาลัยอ่ะพี่จะเก็บยังไงล่ะอุบาเด็กก็เอเซเซอโมยาพี่กางยี่ยาเลยจีจะเก็บยังไงปะกูเฮ้เจ้าเสียกันเบียร์ยามาเลยกูยี่เป็นไม่ตุ่ยใช่ไหมเฮ้ โอ้โหมูจะมีบารีอะกูยี่ปีจ้าอะไรอะคุณรอมาตีเจ้ามาเนาะแล้วจะมาเจ้าพ่อบ้าไหมอะคุณรอเชื่อกันตัวเองเส้นได้เพียงหรออะคุณก็เลยอะเปลี่ยนเสียงเรียบเช่นทับไปหรอแค่แค่น่าเสียเทียมาหรอพักเห็นเปล่าเราตาใจอะไรห้องมาห้องบ้ามาแล้วเทนี่ที่ไหนตัวมาเสียเทียมามูจะเปล่าเลยเนาะตัวมีบารีก็อะกูยี่ปีจ้าแต่ละหัวใจมีไหนตัวต่อจะอยู่ในจุดเขมรชินีมุกะเต็มชีจ้าไปจับเชนไปตัวก็กูยี่ปีมาเลย เชื่อพี่ก็รู้ที่เจนต่อเลยไม่ได้อะไรต่อพี่จะคุยกับพี่ในตาชินีได้นี่ตัวเป็นชีวาสิตัวมันอยู่เซนกับไปชีวิตเชิดคู่กันอุติกาเจ้าสาลากี้ยังเชื่อคุณรับเป็นอะไรต่อตัวยามีแรงจังพอตัวสาลากี้เลยบีคือกันได้เสียที่มารอมูจอนเอ็ดดูเสียจากตัวจะคุยกันต่อจากวันตานี้ได้จากตัวจะเนี่ยใช่ไหมคือกันได้เดียวเป็นบางเป็นนี่เซนพี่ก็เสียจากตัวจะตีกันมูจอนก็ไม่มีรอดลูกคือกันทักกันเลยไม่เปล่าเลย ล่าสุดเช่นแม่งูยาวแล้วแต่เพียงมาปูมาเบียบีเพียงยาเตนียาต่อจากทัวร์จังก็มาเปลี่ยนรถเช่นเช่นเดียวโมจังก็ทัวร์จังก็มาเปลี่ยนตัวเลยอาชาจังก็รอเนี่ยเช่นจุดที่อาคารเพิ่มเปลี่ยนคิดถ้างานนี้จะมาเรียเส้นวิสานี่เอาบ้างมาจากงานรุ่นเนี่ยเสียวมันพิจารณามาสุราชีวิตเช่นจุดพิจารณาไหมนี่งานมีจักรก็เล็กแค่ปีไหนมั้งงานนี้ตัวบอทากูเชิงเรียดีบ้าเลย แล้วเธอพูดอะไรมาพี่นายที่บ้างรู้จังเลยงาเสียงว่าพูดอะไรอย่างนี้ไม่บอกเลยก็จะเล็บเปลี่ยนไปรู้จักเช่นเดียร์จากการแล้วเธอเปลี่ยนเลยนี่ทับเป็นเช่นนี้ส่วนทับเป็นลูกชายเราไปนี่เธอบอกงานนี้เป็นแบบนี้เป็นลูกเส้นสายเธอเลยนี่จ้าวนี่เป็นพี่เธอเดี๋ยวจ้าวเดียวที่นี่จ้าวเราไปเธอเป็นไม่เช่นเช่นจีรองานพามาไม่เส้นสายเดียวจะเกี่ยวเส้นสายเราไม่ส่วนงานไม่บอกเลยก็เช่นที่เปียกไหม เสียงว่าพี่ผู้กาลีรู้ดีแล้วสิ่งว่าพี่ไปเล่นน้ำมาไปจะเกิดสักก็เส้นสายจะรับผู้มังกรละโมจ้าก็แต่เปลี่ยนแต่ใช้ชาลัยเด้จะเกิดรอทัวร์พี่ก็ตุลูจะต้องเปลี่ยนมือเราไหมไปตุสัยเดี๋ยวมาเทนทาร์ก็ตุเปลี่ยนเองคิงเกิดทาร์ก็จะเชื่อแล้วแข่งก็เปลี่ยนเปลี่ยนไปมีหูเทนทาร์ตัวเลยคิงเกิดทาร์ก็อุปเอจะมีเนี่ยเช่นสุดทาร์เกิดเลยทัวร์ด้วยสิ่งที่มันไม่จำเป็นเปลี่ยนมีตัวเลยพามาเราไม่ได้ไหนบ้างจีน่าไ
ရတာထမအဖြစ်ကတော့မပြောင်းလဲခဲ့ပေ။ဒီနေ့တော့ဖခင်ဖြစ်သူပို့လိုက်တဲ့ငွေကို
ซาเรมาทอลาบีอดอจาอังไซเดมาอัตเรตคูกาเวเนเดงาก็เป็นญาติเป็นผู้เสียทั้งเป็นเนื้อปุตุเลยมุจจาก็เปล่าลูตุมิวาเรกามะอากูญีเป็นเนื้อมะล่ะทีลูอากูญีเปียเอาเลยมุจจามิวาเรกางามิวาเรเนยินิเคมิมุตัยชิจารามะมะฮอดาจุยะเคไลดาจะเพียงบะตัวงาอากูญีเป็นเนื้อเลย เธอพิการก็คิดเห็นท่านนี้ตีเจนต่อเลยไม่ตีไหนได้เพราะสัตว์คนนี้เพียงแต่ชินเองจังไปยาวๆคิดเห็นท่านยังมุ่งจะไปมีตัวเปลี่ยนลายใจตมีเปลี่ยนลายบีล่ะที่ก้าวไปเรื่อยๆก็ไม่แม่ยายล่ะเขาเกยเช้าไปตมีตีเจนี่ร่างก็ตมีเปลี่ยนใจเป็นอากูญีเป็นนี่ร่างประตูเลยอากูรำตีเจ้ามาเนาะตมีเสียวันพิจารณาอภิปรายว่าไหมถ้าใจอภิรู้ก็ยังเสียงพิจารณาล่ะเสียงพิบาร์เองอากูอภิยา ป่วยอดีอย่างมาเลี้ยงในปีสระบ้ามาปุ๊บเสียมชีรับบุถ้าจังใส่เองเนี่ยนะเป็นยาเต็มไปแล้วอันนี้เราจะตัดเพี้ยคิดเห็นท่ากันเสมอไม่รับไปแต่เนี่ยเราไม่จะยาลาปีเปล่าเองคิดท่ามันเป็นงานรวยมาลูกคู่ชีเลยนี่ลากี้บ้าละงาก็อันนี้เราป่วยเลยก็ตัวเลยตัวท่าเต็มชีวตัวเลยตัวท่าไม่ชีเลยงาเองก็รู้ละนี่ลายมาบ่มาเลยงาใส่เต็มไปก้ามาเลยเราไปคู่เลยอ่ะนี่โอ้งาไม่บ้าเลยเนี่ยไม่ใส่ปีท่าจริงหรอบ้า นี่เนี่ยบ้ามาพิจารณาเรื่องมันเหรอจ๊ะปลุกปลงเนี่ยไม่เสพไปมาเลยซาโดรี่ตั้งใจจะเดี๋ยวนี้เนี่ยไม่เสพไปมาบ้าทีละสิบปุ่มเลยวะเนี่ยโมจ้าก็สกายก็เปลี่ยนชอช้าก็เปลี่ยนตัวเลยเนี่ยนอกจากนี้แล้วเจ้าเต้เจ้าเล่าว่าสาวเปลี่ยนเสียงก็โมจ้ารู้เองตัวตัวเลยโมจ้าอีมีบ้านยาพิจารณาอุจจาระเนี่ยตัวเสียงเนี่ยตัวก็สีวายล่ะก็เรื่องเจริญเนี่ยจะตัวมีพิจารณาเนี่ยโมบ่ได้รู้ดีมีอะไรทว่ารู้ตัวน
maybe. Tua pe go bate ya. A shinonga, naru puyama. Go tendi alo loge putere. Go tendiro. Domingo seja pobina naro, chichu siapo. Tuska jaro, kikin tama, yana pietori. Moja gale, yana makami. Now do, tuniama pietra bi. Moja ga, damasaga, sorry. A me pure cigarette drink, nasim gamao. Neole damamari. Taga damasiam lobao. Near me am, how tis a capura mam hoda. Now bloom of a chipao. My pianomi mojo. Eh? To me, Musabi pianom rola. Naga, nina to me do sabo pientara. Neba sirop, sarabao. Now jamabe, sajarabo. To the piaga, mojara in my piantralari. Say demaro, we quim yada, drit cuga, bala berori. Gayem in ybaga, a chimmy pian pianari. Gayem in ymyada, capia de boma. Then say hobby. To janda, bawadre. ပြန်ညရတော့ကာယံများစွာရှိနေကြခြင်းဖြစ်ပေတယ်။နောက်ထပ်နေနေငယ်ကြတော့မိုးစနဲ့ခင်ခင်ရာတို့မှာဆရာဝန်ပွေးလက်မဲ့ရကဆရာဝန်ဖြစ်လာကြတယ်။ဆရာဝန်ဖြစ်ပြီးနောက်မှလည်းလက်ထောက်ဆရာဝန်ပေးဝါနေပကုမျိုးနေဆေးအောင်ပါပဲ။တယောက်တူတူတာဝန်ကြခဲ့ကြလေတယ်။မိုးကြကတော့ခင်ခင်ထားနေဆေးရုံတယောက်တည်းမှာအလုံးဝရတော့ကြောင့်အတော်ပင်ပျော်ရွှင်တဲ့ကြောင့်မှုဖြစ်နေပေတော့တယ်။တနေ့တော့ပကု
ကအခြားမဟုတ်ဘဲနေမောင်ပင်ဖြစ်တဲ့အရန်မူပြီးမောင်းလာသောကားတစ်စင်းကသူမောင်းလာသောကားကိုအရှင်ပြင်းပြင်းနဲ့ဝေးတိုက်မိသောကြောင့်မရှုမလားဖြစ်နေသောဒဏ်ရာများဖြင့်ဆေးရုံရောက်လာခြင်းဖြစ်တဲ့ထို့ကြောင့်အရေးပေါ်အခန်းတော်အတွင်းကကုသပေးကြရပါတယ်။ခေခင်ထကနေမောင်းကိုပြန်တွေ့ရသဖြင့်အံ့ဩနေတဲ့နောက်တော့ရေထဲမှာငုံရှို့ပြကွယ်နေသည့်ဆူတချောင်းကကောင်းထောက်ထလာတကယ်တော့ခံစားလာရတယ်။တချင်ကသူ့ကောင်နဲ့တိုင်ပြီလို့ငါခုလိုတရားတန်ချက်တွင်နေဒီဆေးရုံကိုရောက်ခဲ့ရတယ်။အခုသူကငါတံဝကျနေတဲ့ဆေးရုံကိုလူနာအဖြစ်နဲ့ပြန်ရောက်လာရတယ်။ထက်ဆန်လိုက်တာ။အဲ့ဒီလိုစိတ်ထဲမှာတွင်နေမိတဲ့နေမောင်းအခြေအနေကထိခိုက်မှုပြင်းထန်သောကြောင့်
ခါအောက်ပိုင်းတစ်ခုလုံးပလောက်နိုင်တော့တရားချင်းနေမျိုးတို့ရှောင်းနေတယ်။တနေ့မှာတော့နေမတို့ပြန်ရလာတယ်။ခေခေထအခန်းထဲဝင်လာတော့မျက်စိဖွင့်ကြည့်တယ်။တခါကရှင့်ကနဲ့တိုက်ခီလို့ကျမဒီဆင်းအောင်ပါကိုဒီလိုအခြေအနေမျိုးနဲ့ရောက်ခဲ့ရတယ်။အခုကျမဆေးကုပေးနေရတဲ့ဆင်းအောင်ကိုရှင်ကဒီလိုအခြေအနေမျိုးနဲ့ရောက်လာရပြီ။နေမကတော့ကြည့်အောင်သာကြည့်နေတော့လဲဘာမှပြန်မပြောနိုင်ဘူး။ဘုကျွေ
မျက်စိပြန်မိတ်သွားတယ်။နောက်တော့မိုးကြောင်ဝင်လာပြီးနိမကောင်မြင်တော့အံ့ဩသွားတယ်။အခန်းပြန်ပန်းရောက်တော့မှခခင်သားကိုမေးတယ်။ "तू ခင်သားကိုကားနဲ့တိုက်ခဲ့တယ်။ကိုနေမှာမဟုတ်လား"ဟုတ်တယ်။ဒါဖြင့်ဒီလူတော့ဝတ်ပြန်လိပြီးနဲ့တူတယ်။သူ့ကိုဒီလိုအခြေအနေမျိုးနဲ့မြင်ရတော့ခင်သားရင်ထဲမှာရှိတဲ့အာဃာတရားတွေနင်းနေတော့ရော်သွားမှာပေါ့နော်။ခေခေထားကခေါင်းငိတ်ပြောင်းသားငိတ်ပြောင်းလိုက်တယ်။နောက်တော့မိုးကြကဆက်ပြောတယ်။ခင်ထားငါနဲ့ကိုပြောစရာရှိတယ်။ဘာလဲ။မနေ့ကဒီရောက်ဖွဲ့တွေနဲ့ပကံဖက်ကိုလေးလိုက်ခီးသွားဖို့ရှိတယ်။နေလိုက်ခဲ့ပါလား။ပကံကိုတစ်ခါမှမရောက်ဘူးလို့လိုက်တော့လိုက်ချင်တယ်။ဒီမှာကတံပေါ်နေရှိနေတော့ဘယ်လိုလုပ်မလဲ။ဒါကလွယ်ပါတယ်။ဆေးရုံအကြီးကိုအချိုးအချောင်းပြောပြီးတော့လူစားချခင်ရပါတယ်။နေလိုက်မယ်ဆိုရင်ငါစီစဉ်ပေးမယ်။ဘယ်လောက်ကြာမှာလဲ။မကြာပါဘူး။နေ့ရက်၃ရက်ပါပဲ။ကြပ်ဖြစ်လေလိုက်ခဲ့ပါမယ်။အဲ့ဒီလိုပြန်ပြောလိုက်တယ်။နောက်ဒီနေ့မှပကံတို့ထွက်တော့လေးလာရေးခီကနဲ့ခင်ခင်သားတယောက်ပါသွားလေတယ်။ပကံရောက်တော့စီတီဖျားများကိုလိုက်ဖို့ကြတယ်။လောကနေတာဖျားဖက်ရောက်တော့အေယဝတီမြေကန်တဘေမှာပေါနေတော့မေစင်ပင်ကြီးအောင်မထိုင်ရင်မိုးကြကပြောတယ်။ခင်ထားနေပြောထားခဲ့တာမှတ်မိသေးလား။ဘွေးရပြီးဆရာဝန်ဖြစ်ရင်ငါအတွက်စဉ်းစားပေးမယ်ဆိုတာအခုဘလို့အဖြစ်ပေးမှလဲ။ဘဝတစ်ခုထူထောင်နေဆိုတာငါတို့နှစ်ယောက်တည်းအစဉ်ပြေနေုံနဲ့မဖြစ်သေးဘူးမိဘတွေကရှိသေးတော့သူတို့ကအသိပေးရမယ်ငါမိဘတွေကတော့ငါပြောရင်လက်ခံပေးကြမှာပါဒီလောက်မလောပါနဲ့ငါအနေနဲ့ပတ်သက်တာတွေကိုအတော်များများစဉ်းစားသင့်တယ်လို့စဉ်းစားထားပြီးပါပြီမကြခင်တော့သိရမှာပါဒါထက်ငါသိချင်တာတစ်ခုရှိလို့နေ့ကမေးရအောင်မေးဘာမေးပါလဲမေးလေငါစေးချောက်တက်ဖို့နောက်ကအကူအညီပေးတဲ့သူရှိတယ်လို့ငါမိဘတွေကပြောတယ်အဲ့ဒါနင်ပြောလို့နေမိဘတွေကအကူအညီပေးခဲ့ကြတာလားနောက်တော့သိရမှာပေါ့မိုးကြကပြုံးနေတယ်နောက်တော့ပကံမသုံးရက်ခန့်ကြာအောင်နေပြီးမှပြန်လာကြတယ်ခင်ခင်ထားနေအိမ်ပြန်ရောက်တော့ညနေပိုင်းအချိန်ရောက်နေတော့လေမိခင်ဖြစ်သူဒေါ်မင်ခင်ကိုသာတွေ့ရတယ်ပြန်လာပြီလားဒေါ်မင်ခင်ကမျက်နှာမကောင်းစွာဖြင်းမိတယ်ဟုတ်ကဲ့ပြန်လာပါပြီအမေမျက်နှာမကောင်းပါလားဘာဖြစ်လို့လဲစိတ်မကောင်းစရာတွေရှိနေလို့ပါဘလို့စိတ်မကောင်းစရာလဲအမေတို့မိသားစုရဲ့ကျေးဇူးရှင်တမီဘွားရဲ့ဒုတိယကျေးဇူးရှင်သူတခါရောက်နေတာကိုစိတ်မကောင်းဖြစ်နေတာပါကွယ်။ဒေါ်မင်ခရတန်ကလေးကကတံကရင်နဲ့ပြောတယ်။ဘာသူလဲ။မောင်နေမောင်လေးကားတိုက်မှုဖြစ်ပြီးဆေးရုံတင်ထားတာအခြေအနေမကောင်းဘူးလို့သတင်းကြတာနဲ့စိတ်ထဲမှာအတော်လေးစိတ်ထိခိုက်နေမိတယ်။ तू ကတမီးဆေးကြောင်တက်တဲ့ကောင်းချက်စရိတ်တွေကို तू ပေးခဲ့ရုံတင်မကဘူး။တမီးရဲ့အဖေကပါ तू ပွဲရုံမှာအလုပ်ပေးထားခဲ့တယ်။အမေတို့ကတမီးကိုကျွေးမွေးခဲ့တယ်။ပထမဂျေဆုရှင်ဖြစ်တယ်လို့သူကတမင်းကိုပညာသင်ပေးခဲ့တယ်ဒုတိယကျေးဇူးရှင်ပေါ့ကွယ်အမေတို့ဒီအကြောင်းတွေကိုကျမတို့ဘာဖြစ်လို့မပြောရလဲမောင်နီမောင်ကမပြောပါနဲ့လို့မှားထားခဲ့လို့ပါဒါပေမဲ့ဟိုတလောကတော့တမင်းရဲ့ဖေစားတဆောင်ရှိပြီးမိုးကြော်နဲ့ပေးလိုက်တာမရဘူးလားခေခေထားကခေါင်းခါပြလိုက်တယ်ကျမကဒီလိုအကူအညီပေးနေတာမိုးကြော်မိဘတွေလို့တော့ထင်နေတာဝေးပါသေးတယ်ကွယ်ဒီလိုအကူအညီပေးဖို့နေနေတာသာသူတို့စီမှာအလုံးလုံးခဲ့တဲ့အလုံးသမားဆိုပြီးခေါ်ပြောနှုတ်ဆက်တာတော့မရှိပါဘူးအားလုံးကမောင်နီမောင်ပဲထောက်ပံ့ခဲ့တာပါဒါကြောင့်ပြည့်စုံပေးခွင့်ရတဲ့အခါမှာတည်တည်ချာချာပြည့်စုံပေးလိုက်ပါသမီးရဲ့အဲ့ဒီလိုပြောတယ်ထွက်ခိုင်းမှာပဲဥပဒေပြန်ရောက်လာတယ်မျက်စိမျက်နှာမကောင်းလာပဲကိုဘတဲ့မောင်နီမောင်အခြေအနေဘယ်လိုရှိသလဲမကောင်းလာဘူးသူမိဘတွေကတော့တခုခုလုပ်ဖို့စီစဉ်နေကြပုံရတယ်ငါလေးပွေးရောက်သွားဖို့တောင်အတော်ကလေးမျက်နှာပူနေတယ်ဘာဖြစ်လို့လဲငါတို့အတွက်ကြတော့သူတို့မိသားစုအလောင်းကအားတက်တဲ့အကူအညီပေးခဲ့ကြတယ်သူတို့မိသားစုတွေမှာတရေရှိရင်နဲ့ကြုံနေရတော့ဘာမှအကူအညီပြန်မပေးနိုင်ဘူးတာကတော့သူကခေခေတာကတုံရင်နေတော့အတန်ပြေဝင်ပြောလိုက်တယ်ချစ်မအတွက်ကြောင်စီထောက်ပံ့ခဲ့တာကိုနီမောင်းဆိုတာအခုအမေပြောမှချစ်မသိရတာပါနေ့စကငါစားတဆောင်ရှိပြီးမိုးကြော်နဲ့ပေးလိုက်တယ်လေအဲ့ဒီစားတဲ့မှာပညာသင်ပေးခဲ့တာမောင်နီမောင်တို့မိသားစုဖြစ်လို့ဆရာဝန်ဖြစ်လာရင်သူတို့မိသားစုတွေရဲ့ကျေးဇူးကို
bian sat po pa re le ma phat yaw la khe khen tha ga gan kha pya re a khu ko ni ma a che ni ga blo shit da le a phe nya nga o bian me ni de nya a ri sa yaw ma tan won cha ni de sia won ti ya ma hout pu la tu ko sa yaw po ro ni shi ni de ma hout la khe khen tha ga a ya ya ma ma ni gan nge pya lai de ni mo cha ne pa gan lai twa da ko nga lo ga bian la ma ti ya de nin ga a tat le ma nge ro o bian nyan ga le sia won ra phit ni bi a khu chain ti ဘေးအရာကလုံးတဲ့နေဘေးအရာကမလုံးတဲ့မှုဆိုတာမသိသေးဘူးလားမဟုတ်ပါဘူးအဖေကျမတောင်းမပါရဲအေးပြောလဲစနဲ့ပြောရအောင်မေနေမိုးချော်နဲ့ဘလို့အချင်းနေရောက်နေတယ်ဆိုတာငါသိတယ်နေမိုးချော်နဲ့လက်တွဲရင်သူမိဘတွေကနင်းကိုတစ်ဆက်ကလေးမှတန်ဖိုးထားမှာမဟုတ်ဘူးအစ်စ်အတန်ခွေးကြဆက်ဆက်တာခင်ရမှာပဲဒီလိုပြောရကောမှလက်မခံရင်ကိုတော်နဲ့ကိုသာလုပ်ပေတော့အဖေသမီးဒီလောက်မမိုက်သေးပါဘူးမိုးချော်နဲ့ကိစ္စတွေကိုလည်းဘာမှမဆုံးဖြတ်ရသေးပါဘူးအဖေတဘောမကြိုက်ရင်နောက်ကိုဆင်ကျင်ပါမယ်ဒီတခါတော့ခွင့်လို့ပေးပါဥပတင်ကဘာမှအထက်မပြောတော့ဘဲထားသွားတယ်ခေခဲထားရင်တည်းမှာပူလောင်မှုများဖြင့်ဘလာဆူနေပေတော့တယ်သူညာကတော့ခေခဲသားတယောက်အိမ်မပြောင်းနိုင်တော့ညာတညာဖြစ်ခဲ့ရတယ်နေမောင်နဲ့ပတ်သက်ပြီးပုံရိပ်များကလည်းတတိယလာတယ်သူမနဲ့တွေ့ဆင်ကဝကျေတန်းကျေလောက်တာပြောဆိုဆက်ဆံခဲ့ပုံများကတတိယနေတယ်နားထဲမှာလည်းသူမပြောခဲ့သောစကားတန်တို့ကပစ်တင်ထနေလေတယ်ငါယူရချက်မျောလေးချက်တွေကိုဖြည့်ဆည်းပြခဲ့တဲ့လူကငါတသက်ပတော့မှမကြည့်ဘူးပတော့မှလည်းခွင့်လွှတ်ပေးနိုင်မှာမဟုတ်ဘူးနေမကဆေးရုံပေါ်တွေပြန်တွေ့ရစဉ်ကတခါကရှစ်ကောင်နဲ့တိုက်မိခဲ့လို့ကျမဒီဆေးရုံပေါ်ကိုအခုလိုခြေနေမျောနေရောက်ခဲ့ရတယ်အခုကျမဆေးကုပ်ပေးနေရတဲ့ဆေးရုံကိုရှင်ကဒီလိုအခြေအနေမျောနေရောက်လာရပြီဝကျွေးဆိုတာနောက်ဘဝရောက်တဲ့အထိအောင်မဆောင်ဘူးဒီဘဝမှာနေပြန်ပြီးပေးဆက်ရတယ်ဒီဝကျွေးကရှင်နဲ့ထိုက်တယ်ပါတယ်သူစကားတဲ့မြတ်ကိုပြန်တရရလာတော့ရှင်နေမှာဆွတက်လာတယ်။သူမရှင်နေမှာနေမောင်းနဲ့ပတ်သက်ခဲ့တဲ့အာကရဆူတချောင်းကရှိနေခဲ့တယ်။ထို့ကြောင့်မိုးချက်ကပကံကိုသွားဖို့ခေါ်တော့တမင်လိုက်သွားခဲ့ခြင်းဖြစ်တယ်။မိုးချက်ကလည်းနေမောင်းနာမှာခေခေနာကိုရှင်မနေစေခြင်းသဖြင့်ခေါ်သွားခဲ့ခြင်းဖြစ်တယ်။ဥပဒေပေးထားသောစာကိုဖွင့်ကြည့်တော့ခေခေနာပညာသင်နိုင်ရင်ငွေကြေးထောက်ပံ့ပေးနေသူမှာနေမောင်းပင်ဖြစ်ကြောင်းရေးထားသောစာဖြစ်နေသဖြင့်ခင်ခင်သားကိုမပေးတော့ဘဲတင်စီထားခဲ့ခြင်းဖြစ်တယ်။ခင်ခင်သားဆေးရုံမှာကျန်နေခဲ့ပါကထိုအကြောင်းကိုဒီမှာဆိုသဖြင့်ခေါ်သွားခဲ့ခြင်းသာဖြစ်တယ်။မိုးကြောင့်ငါ့ပေါ်မှာမယိုးသားခဲ့ဘူး။အဖေပေးလိုက်တဲ့စာကိုသာငါ့ကိုပေးရင်ဒီလိုဖြစ်လာမှာမဟုတ်ဘူး။အခုတော့ငါမြစ်တာကိုရဖို့သူမိဘတွေကပဲကြောင်းစီပေးနေတယ်လို့ထင်အောင်ဟန်ဆောင်နေခဲ့တယ်။ငါမိုးကြောင့်လည်းပတ်သက်တာတွေကိုပြန်စဉ်းစားရမယ်။အဲ့ဒီလိုလဲတွေးမိတယ်နောက်တရမှာတော့ဆေးရုံသွားရင်စပိန်နဲ့ထွက်လာတယ်သို့သောဆေးရုံမသွားသေးဘဲနေမောင်တို့ဆန်ပွဲရုံသို့အရင်ဝင်တော့ရှင်မောင်ကိုသာတွေ့ရတယ်ရှင်မောင်ကဆန်ဆက်မှာအနေများတော့တွေ့ဖို့မြင်ဖို့ကြဲသိမ့်မရှိလာပဲဒေါက်တာခေခေတာမဟုတ်လားဟုတ်ပါတယ်အကိုကဘာသူပါလဲကျွန်တော်ကကိုနေမောင်ရဲ့ညီရှင်မောင်ပါထိုင်ပါခေခေတာကထိုင်ခေါ်မှဝင်ထားလိုက်တယ်ပူလီဥပဒေနဲ့တွေ့ဖို့လာတာလားမရောက်သေးပါဘူးမဟုတ်ပါဘူးကျမအကူနီမောင်နဲ့ပတ်သက်တာတွေသိချင်လို့ပါသူ့အခြေအနေဘယ်လိုရှိသလဲ။တိမ်မကောင်းသေးပါဘူး။ဒါကြောင့်ရဲကောင်မှဆေးကုပ်ဖို့ခေါ်သွားကြတယ်။ဒါထက်အကူထိခိုက်မှုဖြစ်ပြီးဆေးရုံရောက်နေတော့ခင်ခင်သားဆေးရုံမှာတောင်းဝကြနေရမှာမဟုတ်လား။ဟုတ်ပါရဲ့။နောက်တစ်နေ့မှဒေါက်တာမိုးကျော်နဲ့ပကံလိုက်သွားတဲ့တဲ့ရင်ကြတော့ကျွန်တော်တို့မိသားစုအတော်အံ့ဩသွားကြတယ်။ကျမတောင်းမပါရဲ့။အကူကခင်ခင်သားတို့မိသားစုအပေါ်မှာအတော်ကိုစေတနာထားခဲ့တယ်သူကနဲ့ခင်ကနားကိုတိုက်မိပြီးတဲ့နောက်မှာအဆက်ဆက်အရာရာတာဝန်ယူပေးခဲ့တယ်။ခေတ္တဆေးကြောက်တက်နေတဲ့ကာလတခြားလုံးမှာလေလူလီသေးမရှိအောင်ထောက်ပံ့ပေးခဲ့တယ်။ကျမတကယ်ပဲချစ်စွတင်ပါတယ်။ဒါအပြင်ခင်ကနားရဲ့အဖေကိုပါဒီမှာအလုပ်တစ်ခုပေးပြီးခေါ်ထားခဲ့တယ်။ကျွန်တော်မိဘတွေကဒီအကြောင်းတွေသိပေမဲ့ခွင့်ပေးခဲ့ကြပါတယ်။အကိုတိခတ်မှုဖြစ်ပြီးဆေးရုံရောက်လာတော့ခင်ကနားဆေးရုံမှာရှိနေတာသိလို့အတော်ကလေးစိတ်သက်သာရာရခဲ့ကြတယ်။ဒါပေမဲ့ရှင်မကစကားရက်ကခင်ခင်သားကိုတစ်ချက်ကြည့်ပြီးမှဆက်ပြောတယ်။နောက်မှဘာကြောင့်ပကံလိုက်သွားတယ်ဆိုတာသိရတယ်။ဒေါက်တာမိုးချန်နဲ့ခင်ခင်သားတို့ဆေးချောင်းတက်ကြတယ်ဟာအဆင်ပြေနေကြပြီ။မကြခင်လက်ထက်ကြရမယ်ဆိုတာလည်းသတင်းကြပါတယ်။ဒါကြောင့်အရေးကြီးတဲ့လူနာကိုထားခဲ့ပြီးဒီလိုလိုက်သွားတာကိုနားလေပါတယ်။ကျမကဒီလိုအချိန်လေးကြောင့်လိုက်သွားတာမဟုတ်ပါဘူး။ဒီလိုလုံးမိတဲ့အမကကျမကိုဘယ်သူကမှခွင့်လို့မပေးနိုင်တော့ဘူးဆိုတာလေကျမသဘောပေါက်ပါတယ်။ဒီလိုဖြစ်ရတဲ့အတွက်ဒီမိသားစုတွေကိုကျမတကယ်ပဲတောင်းပန်ပါတယ်။အဲဒီလိုပြောကစီကြလာသားမြေရဲ့တကောလက်ကဲ့ဘဝဖြင့်တုတ်ဖဲ့ပြီးမှမေးတယ်။ကျမတို့တခုတော့အခုညီပေးပါ။အခုညီမကိုရန်ကုန်ကဘေးဆေးအောင်မှာပို့ထားတဲ့လေဆိုတာပြောပြပေးပါ။
ဆန်းကြောင်ဘက်ကလက်ချင်ရင်စင်တာရှိတယ်။ပုဂ္ဂလိကဆေးရုံမှာပူပေးထားရလို့တော့သိရတယ်။အဲ့ဒီနောက်မှာကျွန်တော်တို့တိုက်တလုံးရှိတော့ဖေဖေနဲ့မေမေတို့တော့အဲ့ဒီမှာရှိနေကြပါတယ်။ရှင်မကဆေးရုံအမြဲပြင်းနေအိမ်ရှိတာနေရာလေးစာကိုပါစာရွက်နဲ့ရှေ့ပေးလိုက်တယ်။ဒါရီယာဘာကြောက်တောင်းတာလဲ။ကျမရှေ့ကုန်လိုက်တော့မလို့ပါ။ဟင်?တကယ်တော့ဒီမိသားစုတွေဟာကျမကိုဆေးရုံဘဝရှာအောင်ကိုကြ
ကျမကစီးရပေမယ့်မိကောင်ပကေတာသမီးတယောက်ပါကျေစုကနေတဲ့သူမျိုးလည်းမဟုတ်ပါဘူးတကယ်လို့တာတရားကြောင်းနဲ့ကိုကျမကြိုသိခွင့်ရခဲ့ရင်အခုလိုဖြစ်မှာမဟုတ်ပါဘူးပါပဲဖြစ်ဖြစ်ကျမဘက်ကမှားခဲ့တာကိုလည်းတောင်းမမာရင်တရားမှာအတွက်လည်းဖြစ်တဲ့အနေနဲ့ပြစ်ဆက်ပါမယ် ထနာမှာတော့ခင်ခင်သားကရှင်မကိုနှုတ်ဆက်ကပြန်ထွက်သွားလေတော့ရင်ရှင်မကတော့ခင်ခင်သားကိုလှမ်းကြည့်ရင်တပြင်းတစ်ချက်ချလိုက်လေတဲ့နေမောင်ရောင်းနေသောဆေးရောင်ကစမ်းချောင်းဘက်မှာရှိသည့်လေ့ကျင့်ရေးစင်တာရှိသောပုဂ္ဂလိကဆေးရောင်ကြီးတစ်ခုဤတိကြားထားသောအခက်တခန့်တင်မှာဖြစ်တဲ့ထိခိုက်တရားများကတက်တာလာပြီဖြစ်တော်လေထိခိုက်မှုများကြောင့်စစ်တော်များကကောင်းစွာမတန်ဆောသေးသောကြောင့်လူကျင့်မှုများပြုလုပ်နေရတဲ
Yari, Kamo Yan Kalada, Mamiaro Limiaga, Donit Kajalaga, a Kuni Bede, Ninibai Ateota, Nima Diote, Gudin Boma, Minisi, a Kataka Puente Zatapi, Nessi Puintilaya, Mamiolipe, Kikitago Triatapi, and Odori. Keta, Bialale. Tamatigo Belaraba, Engoyakilo, a good opinion a Mironelli, Drigi Bibabi. Badralale, Bagan like Doram Hula. Tama. A gogo, dumb a grotinlo, lilaraba. Tapje, flew at Harigo, the abitine. Tama, Baganga Janabi, Manigama diaraba. Tamae, to dear Jesu shape jade, a goboma. Saint Nebjama girari le shibari. Bazanelli biobi, sogami gibari. Dear Dre, Tama grotinlova. To the Biaga, Kigitaga, Jemmy Bore Tanga, Nimago Godari. To the Godani, ye, me semiaga, Jemmy Bodo, Sita Dodari. Kita, Nami or Quillo be body. A go out, Quillo be never made. Tama dragaro, Tatano, a piamakine, but one unit, Niaro mama. Miss Tima, Jesu Shidelo, the map be tarisso in Dobabi. Tate, a look is on a lie, Winala. Mahopao, a go ne dria on la girava. Beat up a good yamali. A go sayama, piansinoma, to do piamami. Sayama, quinte tagivari. Tiduram a piabutene. Papiloli. Mene, Delta Motoro, say Binijan Hola, Mataki, let her tell me, Lura, the Nizami worry. The Sandushini Valiane, Dimalani, Dua me, Bama, the Mutin Dwine Kame. Motor and Petadaria, a tena Bioni Daraba, Dubega, let her put Bioni Bime, a cochinti, Jamabega, Dumia Dangura, Lamakaya Dibau, Tata, Bama Swayziam Shibau. Nimaga, Dad of Chitada Amoyane, Kikitago Gine. Do you know me, a logayo? ที่ใครนั่นเองมาฮัลล่าเอเรียอากูเทม่าจะมาบอกอะไรพามาเยี่ยมจีรบ่าวจะเกี่ยยี่จีรักอากูเชื่อโลเชื่อเนี่ยเปียอ่ะพี่สุเบบุกันเชื่อจีวารีเมงอ่ะบ่มาที่รู้สินาทาระงัดเก็บจีสุเดมารีจะมากันอากูที่บ้ามาเราลงมาเบียดีบ่าวเมงอ่ะจีสุจีลาเสดาร์มาฮัลล่าเนาะจีสุจีเสดีสระเคเรตจะเช่าเบบุโลเคเรตจะเช่าเปียนเปียร์ ถ้าไม่จะเนี่ยจีบุโลถ้าไม่จะเนี่ยเปลี่ยนจีรามโยกาอาจารย์จะเนี่ยเปลี่ยนเสด็จจีสุมโยบะนิมากะกางเงียบยารีก็ใส่ที่กันเนี่ยเพียบเพียวเสียเนี่ยจีสุเปลี่ยนเสด็จข้าจาระอาจารย์ดาวเรียนรู้แล้วบ่าวเสด็จนานเนี่ยจงเปลี่ยนเนี่ยจีสุเสด็จมโยกาตาจำบุษีรับบ่าวจะมาเอาบ่มาอากูก้าจีสุชิโลจีสุเสด็จมโยมาเข้าไปจะเกี่ยวเสด็จนานเนี่ยจีสุเสมาบ่าวอากูว่าด่าละแค่บีบ่าวไม่เนี่ยเงาบ่มา ที่รู้สิ่งนั้นท่านนี้ส่วนนั้นคุณเป็นใครนิมมัตเทม่าทุสกาจารมาคิกิทามาสิบปีต่อเหตุผลตัวมันยังหน้าบ่มาอพยพยังกลิ่นยาเสียดแรงเลยน้องยังมีมารอคิกิทากูได้อนามานิกาลิเจมุมยาจิโลเปรีเสียวมาทรีเนียเสียวมียากาลีคิกิทากูเสียวโอเดียวแม่ติดต่อเขาเสียชาเลชาพิการจิสุขุนเปจารีคิกิทากันยาเชม่านิมมารอใจมาเปียเอบีนิเบมารอเสียวมาตาเนียมยาลี ตัวเชนีก็มีน้องอุบาเชนีตัวเจมีโรกาลีตอบชิดตัวเจสิชากันปกุบยันตัวจารีดี
နောက်တစ်ပတ်ကကြတော့နေမချေနေမအတော်ပင်ကောင်းလာပြီဖြစ်သဖြင့်ဆေးရုံမှာဆင်ကပကတော်ပြန်လာကြတယ်။နေမပကိုးအိမ်ပြန်ရောက်ကြလေခေခေထားကဆေးရုံမှာတောင်းမများပြီးတင်နေဝင်ရောက်ကပြုစုပေးအောင်အားလုံးကခေခေထားပေါ်မှာရှိတော့အထင်မြင်လွင်မှုများကင်းစင်သွားကကျင်းနေမှုဖြစ်ကြရတယ်။တနေ့တော့ဆေးရုံမှာမူကြနေတွေ့တယ်။ခေထားနေဆေးရုံကခွင့်ယူပြီးပြေးသွားနေရလေ။ရှေကောင်သွားနေရ။ ကိုနေမဆေးကုတဲ့စီလိုက်သွားလာလား။ခေခေထားကကောင်းကြီးပြလိုက်တယ်။မိုးကြကမျက်နှာတိမ်မကောင်းလာပဲမိတယ်။တော်ဖြင့်နေငါနဲ့ပတ်သက်ပြီးဘလို့သဘောထားတယ်လဲ။ဘလို့ဆုံးဖြတ်ထားတယ်လဲဆိုတာသိကြနေ။ဒါကငါတိရမှာဖြစ်မယ်။ငါနေ့ကိုတငယ်ချင်းတယောက်အနေနဲ့ပဲခင်ပါတယ်။ဘဝလက်တွဲဖို့အဖြစ်နဲ့ဘလို့မှလက်မခံနိုင်တာဝင်နေပါတယ်။ငါဘက်ကဘာချွေရင်ချက်ရှိလို့လဲ။နေငါ့ပေါ်မှာမျိုးသား
Tisa de Sanga, Tila Yejilola. Yejilabo. Tisa Guda Sosa Payai. Nadre, a cooler pitrin in Joyamam Hobu. Now the Chaga, Nemiba a Taiwan Renega, Sayamitubu. A coody Druga Nago, go turn the yellow the Matia yet the me and Ninebe. Nimbi Sassani Jara. Let her be in, go bada Nija and Sharabe. Dariam Lurabao. Ne, go nimam Nitago, let her be like Billa. Jesus at Abe, the Chani near Salomiaula. Jesus support Renero, Nanalong Dago, steam a camel. Tegelo, let Rapiano, Nadu Obama. Tegate chicken nidello, let her be ram your web chimaba. To the jet the pin, Mojole, now Tabba, Mamma Joey, sleep yell at Jenny, Pian Treadwari. Now Tay learning it, Jaro, Nima, Chi Nima, Bowman a time Pian Piki Bino. Kicking Tony, let tell I jolly day. Shaking Garo, kicking Taka. See the cool e, a tata pedri. The side do the only she negate. Now don't read me, Bama. Do you win it? See go Taka, Tipe yala gate. Majaki Mabe. Turn wigliga, Nima de Golo, Shippe Taki be Pipeori, Nima Nipile, Shoga Pisha Pia, a queen yashine badoli, Pisha Tim a pugabe, see the Pama Nigaligo, Tunalo Daga, let that swallow can be dot on the Pipeori. Dang, sir. Newinji, Dang Dow Tingle, Dribu do Miazari, Tubi, the Nesosa, Ion Della dia Tama, a Shippe Gankin Pibori, Shani Piosa, Labato and Nia Damia, Della di Gole. Dreaming Buddha Balimi, she will then it all day, Madi, La Badi Sobaga Mabari, Dodo Tasia Gandhi, Lua Tenya Shine Dabari, Mogon Sangu Galari, Gangi Pima, Dingyo Dimimia, Gisin Dobby, La Bado Shanso Dina Dimia, Dinia Martiniato, Rishani Dima, Lonsa La Balidi, Moya Diakania Te, Nuina Galadrile, Gangi Pima, Dinia Martiniato, We shall need all day on Yago to yard a day. Muya the Alcani dream, Chipola di, Mojang down yadi, a sham mu mu, Bondam mu mu, Chiponi jinjao, Lapa di hoot tenari. Dodo, to Lapa da demia ina gridri, Jasia gondo, Lua tem yaga, Bala de di hoo, Muliwa da jinja shin to uga, Pio piake bure. A soba, Mojang down yadi, a pierce when aji mari. Dunama, Mojang ya bala de day. Living at a kedi, listen the mount dighty. She sing the mount dighty. Billy me so doubting. Lea see letting. Motate, motiti, motu pietine. Pientata mota motai timia bala de digo. Three tartinza, pioso the deep big kitchen today. Luamiaga, gongedre. Dingo mimia, telabaga. Mataki, motai taromi. Mota libimia, shall aromi who, timia you saga. Taylor down your dejari. Dodo, Jasia Gandhi, Mondai Jimadi, Dingo Dimimia in Namam Shitabe, Gongedre, Dingo Dimimia, Mimang Labaga, Muti de Damune, Libia Taka Damu da Pitade, Amandagi, Jasia Gandhi, Mondai Jimadi, Clapada Dinimia in Nama, Loa Sashini Tajari, Dopiri, Nagi Mondai Sadi do Gedo, Pienta di Mondai Jimia, La Dami Subaga, Gongkin Pidi, Mimang Nebe, Gongkin de Pielo, Ni Nidadi. He started the dimpity. Moti mirin me, so yank is yellow tinjari. Mummy lying, moody the damn you ball. Dainy rigo me, dimpity yellow tinjari. Dainy ri, quick with dye, libian yellow the day. Dainy do ye, alana ma, just ya gone, mold and rich yellow maro, matigi jabu.
ตบว่าล็อกการ์เนมกินต่อลูดามยาดีเลือดสาดต่อเต็มปีตบว่าตบว่าเป็นเงาเปลี่ยนแทนสองมาแข่งยานายบังปัจจุบันเสียงเจ้าป่านี้ต่อเต็มยาอีน่ามาจะเสียกันดีมองได้จิมยาชินีจะดีมาตบว่าเพื่อเด้ง เป็นเลี้ยงเทวีเวสสารชาเนจารีเชลูตาจิมยาดีและการทุยปวารวยเจ้ามยาอยาโมเลวตาชาติอุดรจังก์กังกังขมันนันจารีกังเกชีลาปาตัวเจนิมยาอีปลีเลซามูจ้าเป็นเลี้ยงเรนอัตเตอร์ส่งเชลแคนจายาดีปวารวยเชลูตามยาสวารุชิจารีทัวเตปีตัวตุมยากะปีเกจารีปวารวยเดินเข้าสามยาจ้าเป็นเลี้ยงมีเพียงยามาเชลูตามยาดีกังเกชีมา เดี๋ยวอันนี้เอาแต่ละที่ก็มีอาบากาสูญเทเลนจารีลูโลกาเรนเลยอีโตโตเลซามูมีอาสาชิวารีอลาบามีอีนามาจังโยเทเลเวกาวดีอาชามีอาดีลูเอสวาชินีเดจารีตัวเพียโตจังอปอยอลาบอรินอเชคเฮวีดีสาวทาดีอเชมิโอดีอลาดีอาเจเจดีอาคังอเชปยากเวกงซงตัวจาดีมาธรรมดาเพียดีอลาบอมาดีสาวทาริอเชสุราอลากงแคนตัวริอาคัง อะไรลูตามยาดเรย์อะไรบ้าสุดที่มาอพยพมาด้วยลูกชายลูกชายตัวจามีบ้าคีพ่อแม่ด้วยอะไรบ้าดีทายเดินตลอดเต็มโบชายมีสุดเลยอายุมุ่งเพียงมาเต็มบ้าไป ปุโรหิตลูกตัวว่าอย่างอลาบากอแม่โมเกมีตัวพี่ดูข่าวเกจจัดีตาดานยาสาชีเดย์อีโต้ดูข่าวตัวข้าอพยพมาชีดีลูกาจิโกอพยพปองชะกังมิมิอีมาเยมุโกพงกุยเจติมาลีลูดามยาเป็นพี่เดย์อากิวิลูดาตูพี่ดีเต็มดีชาวนี้ตีปว่าเชนิมยมาชาวนี้บีสวากาอาชาตุกาลาบีเนตเต็มเป็นมิโกสามยานียมเต็มบังมิมิเซโกมิมิโกรันพี่เต็มเป็นไอโต้นิเลมยาชิบารี เดี๋ยวสิเว้นสาวกันเส้นเตยอัตมพิวจีบังแล้วก็จิกาเตียบมาเต็มที่เอาเทกับบีในเส้นในที่หูเทนี้จีเชื่อเสมอพิวเนจิพิธีหูเต็มเทมีอยู่สานีบังก์มันแม่นายบังอีที่มาแล้วก็จิกาในเส้นเจมหูบังเต็มอีวิเชมุมาเวกเจงก์ในเส้นมุพิวเจมพิธีมาเวสวาวิเชมุก้าในเส้นในที่หูที่ชีบังก์แม่ที่วิเชมุก้าเปลี่ยนนายเองอาจารย์ดูดีจูซาจิตเนย เธอต้องเปลี่ยนอะไรเงี้ยการจะอยากเป็นสิ่งที่ตายยากใช่ไหมฮัลโหลเว้ยมาเล่นเมียนี่อะไรกางเกงเปลี่ยนจะคุ้มแล้วลาบามุมยาเปลี่ยนสบีอามามยาพ่อเนี่ยดีหูเทนจีอนาคตจะเสียเสียอย่างนี้แล้วเปลี่ยนเนี่ยเปลี่ยนมีจงอยากเจอเจ้าอนาคตจะเสียเสียเสียคือมันเสียวเสียกางเนี่ยบีหูเทนี่ดีบ่ว่ามีจงอยากเดียกค่ะเสียอ่างเงี้ยจีจงอยากเจ้าหน้าตัวเจ้าเนี่ยเปลี่ยนได้ จะเกิดแต่ว่าเดียวอย่างการเก็บเงินจะคุ้มแล้วมาพ่อเนี่ยตัวเลยอาจจะเดี๋ยวนี้อะไรอย่างเปลี่ยนเปล่ามาพี่เด้เพราะว่าสุดที่มาลินจะเล่นมาจะเล่นอาจจะเนี่ยมีเนี่ยตัวเนี่ยเจ็บพี่ไปถูกจังกับอาจจะมาลินยังอยู่เนี่ยมีเนี่ยเจ็บพี่เด้อารมณ์ไม่มาเนี่ยดีมูใจได้ไม่มาไปอนาคตเดี๋ยวจะไปดึงเงินอนาคตมีเนี่ยจะไปตัวพี่วิ่งจะเข่งกับชักกี้ตัวคุยกับมีเปลี่ยนเสียงก็ต้องเนี่ยมีก็ เปลี่ยนเลยด้วยจีอาบามีมาจากเกม้าอนาคตเรย์เลนซ่าด้วยยามีหูต้องใครมาที่ยองจีเช่เมียนเลเช่เมียนนี้อาเอเตมียาพีซีเปวาลีซีเดจ้าเซมูมียาเชอร์ปาตัวไหนวารีเงี้ยเซียงคากะฮู้วิมามีเนียต้องจีจายามีก็ไปใส่คุยยาลีกามีหูด้วยเกมีบูบาตลังตุ่มหูลาปาต่อเป็นเกนจีอีไปเชียนพีเชียนเกบูบาตลังอลาดิอาสุติโกลูรันนี่เตปีลูรันลูเชียนจ้าตัวเลย ลูไรไม่ยังไหนจ้าบ่จูซามุแม่แกมาชาเตียนยาไทยมาชัดเจนมาชาเดปารีเพราะว่ามาเปลี่ยนชื่อเมืองยากก็ได้อายุเดือนทับไปและชีวะเชนี่ก็ไม่ได้ยืมมาเพื่อไปลูบ่าวดีลูจินดีอาชามแม่ตมยากก็ไม่ยังไหนบ่ตัวเชื่อลูไรดีไม่มีชีตมยาชาเตียนเนี่ยยังยืมเจนไหนไหนดีอาชีการสิทามโยชิเอลเอเจอีอาชีการสิทาชีบาลีไม่ยังไหนมาเพื่อไหนดีอาชามยากก็ใช้อยู่ยัง มีอะไรเนี่ยจ๊ะเชื่อใจไหนปีใส่เอเชมุใช่ไหนเบมีลูอามิโอมิโอนั่นอัจฉริยะหัวตาสุสกาชีเดย์อัจฉริยะมีอะไรล่ะชีกาลาเรย์ใส่ใจมาจ้าตาบ่าวอัศมีเบียดอัจฉริยะนี่ลูยามาเวจีพี่เป๋ขยันจีสาดีอัจฉริยะสมยานี่จงดูยากาลูลากาอีอัพยิบมาอย่างชีนี่ดีหู
Twitter user Ang Itajari, Yakam Yodin, Shisayami Bawaki di Lampyanibi, Seko Amya Bobo Jaga, Lui Kong Aba, Yonila di Miale Shinani. Yakam Yodin, Mimi Ibawa, Mimi Isi Atene, Mimi Isamia Temiago, Asama di Asanti, Bian Drivi, Mamegange, Don't Tapolovari, Lu Alone, Simapi Pinivaga, Mimi Bema, Anija. ချုပ်ရဲချက်ရှိနေသည့်ကိုတွေ့အောင်ရှာ၍လိုအပ်ချက်ကိုအမြတ်ဆုံးပြုပြင်ပါကအစဉ်ပြေလာနိုင်နေအရေးကြီးသည်မှာမိမိကစိတ်ရှိသည့်ခံဆွေတဲ့ဆော့ဖြင့်ရာယူလိုသောပန်းနိုင်ရှာအောင်ခံခံမြင်မြင်ရှောင်းလေးရဲ့အရေးကြီးပဲနှုတ်နှစ်ဖက်စိတ်တော်ထားမတိုက်ဆန်ခြင်းအယူအဆကွဲပြားခြင်းမျိုးဖြစ်လာပါကတဖက်သူကတော့အပြည့်ပုံချနေခြင်းပြုပါလျင်တဖက်သားအနိုင်ယူခြင်းဖြစ်ပါသည် ရှူတောင်းအစမှာကြည်မြလက်ခံတဲ့ခြင်းသည်တူနယ်တူပြည်လေအောင်နေနိုင်ခြင်းပေါင်းဆက်ခြင်းအတူပူတွေလုံဆောင်ခြင်းများတွင်အခြေခံအကြောင်းရင်းတစ်ခုဖြစ်ပါသည်တို့ဖြစ်၍လူအတိုင်းဝိုင်းတွင်ဖြစ်စေအိမ်နာမှုဖြစ်ရာတွင်ဖြစ်စေမိသားစုအတိုင်းဝိုင်းတွင်ဖြစ်စေတူနယ်တူအမြင်မတူမှုများကိုအလျှော်အတင်းပြုကညှိနှိုင်းဆောင်ရွက်နိုင်သည့်စွဲရဲကောင်းရှိရပါမည် ပဝါခီကိုရှောင်းလျောက်တွင်ပညာသင်ယူနေခြင်းလုံငယ်တစ်ခုလောက်ကန်ဆောင်ရွက်ခြင်းတမွေဝဲကြောင်းကိစ္စဆောင်ရွက်ခြင်းတို့တွင်တခါတည်းပြင်းရည်ညီငွေမှုဖြစ်ပြီးဆက်ရွယ်လုံလုံစိတ်မရှိအောင်ဖြစ်တတ်တဲ့မိမိဤဦးတည်ချက်ဆောင်ရွက်ချက်များသည့်မှန်သည်ကိုပင်တန်တရားဝင်ကအတွေ့မှများဝင်တတ်တဲ့အတွေ့မှချင်းတန်တရားရှိခြင်းမိမိကိုမိမိယုံကြည်မှုမရှိခြင်းဖြစ်လာပါကလက်ရှိအခြေအနေကိုခေတ္တရှင်းန
ကိုရောက်ချီမှုရှိရန်ပြန်လည်တိဆောက်တဲ့နေလူဘဝကိုရှိတော်အမျိုးမျိုးနဲ့ဖြစ်တဲ့ရမှာကိစ္စရဲ့တန်းကိုအမှန်တိုင်းရှုမြင်တတ်ပြီးအကောင်းမြင်စေရှိခြင်းသည်အစဉ်ပြေသည့်ဘဝလမ်းကိုရှောင်လဲရမည်နည်းလမ်းကောင်းဖြစ်တဲ့လူသည်ဆွေးလုံလဝီရိယနဲ့မကဲတော်တတိရှိမှလွန်ခဲ့ကြတွင်သူများထဲနာတပြားတာနိုင်နေအက္ကစားပြန်ဝဲများတွင်သူတို့ဘဝထဲနာတပြားတာရောင်နေ အနိုင်ရွေးအောင်ပွဲခန့်နိုင်သည်ကိုအစဉ်တရားရွေးကြိုးစားတဲ့နေပင်ကိုဆွေးရင်ကြိုးစားအထုံမှုကြောင့်တည်သည့်ဘယင်တစ်ပါးဖြစ်နိုင်နေကြိုးစားအထုံမှုရှိတော်လေပင်ကိုဆွေးရင်မရှိပါကဘယင်မဖြစ်တော်လေမင်းသားဘဝဖြစ်နိုင်ပါသေးတယ်ပင်ကိုဆွေးရင်နေပြီးကြိုးစားအထုံမှုမပြုပါကညနေကနေရွေးဘဝဆင်းရဲချွတ်တဲ့မှုများကြောင့်ရနိုင်နေထို့အခါရှင်ဘယင်မဖြစ်မင်းကြီးမင်းသားမဖြစ်ပေတကားစားဘဝမျိုးနဲ
อีสก้าอายาเฉยเนี่ยมีมิมิอันนี้เป็นว่าจะมาชินเรื่องอควีเอกามยาก็จีดามีเดพันสูตรเดียร์เชื่อใจไปเลยอควีเอกามยาอยู่โลดูดีมิมิอีสก็พูดเปลี่ยนไปก่อนจะมีเช้าอัตตมพูดจะปากกาเฉยได้ดีอพูดจะลาไปมีจนเอาตัวเองเลยเทมาแต่ละเรื่องเนี่ยดีเจ๊กเลยลูกอาชีพเจ้าจารมีเนี่ยเปลี่ยนเลยลูกขนาดเฉยเลยชินไปเลย เอริขนาดสุดเลยพูดแต่เชิงเลยก็น้ำมันจะเก่งอาจต้องช้าจ้าวสุดมารีเป็นอะไรเพราะว่าอยู่ที่จังสุดที่มาลูบว่าอีช่องเลี้ยมีขี้เล่นเล็บเฉยยี่สิบจังทุกอีตัวมาตายาพยาวเดียนเจนี่กุยก้าวเจนเดียนเจนอบีชอบไปในตอนเนียมีเฉยอาจจะก็ยี่สิบขี้มาลีเทนตีมีเนจังด้วยอะไรอาจจะจารอยี่สิบขี้มา เลี้ยงสิ่งที่ต้องติดต่อในพิษตัวยาที่มีเลือดสีดีมีตัวเป็นสีสีเพราะว่าขี้เลนสุดที่มีการรอแต่ทำไมเจ้าตัวนี้จะมีมือเบย์พยาวเจ้าตายตอนนี้เจ้าจะแค่แต่ตัวขี้เลนมีนี้ตัวเลือดสีพยาวเจ้าใหญ่ตัวตัวเลยมีตัวตัวเพราะว่าขี้เลนมีก็พยาวเจ้าตีพิษสีมีมีอีกกบายเพราะว่าขี้พอพิษสีชีวิตเจ้าจะสะอาดชะมุลองลาบุรียาอดีตเนี่ยเป็นยาจุกอพยพอยู่กับเชื้อสายเจ้าพยาวเจ้ามีตาพิษสี นิมาบอกว่าเชนิกาลีทุกที่ตัวตาบอกว่าเชนิมีอบเชดีนิมาสาริกาแมดเลมีอบเชดีพากันอุทิศจักรวันทั้งบอกว่าพี่อันนี้เนี่ยเยเยตุเลเลจาวันเทศสังสิกาไล่ป่านในทางเกียรีแล้วก็นมีตาสุรีพากันอุทิศจักรมีเกจจอมยานุดอบพี่จอมเอานิมาหูอันนี้เปิดตาตาเนียงชิดอบพี่เลียวชิดีจอมเอาเนี่ยนิมากาอัตตังอันนี้แข็งกว่ารีอุทิศจักรเอามาอันนั้นอยู่บิดาคาเจ้าตั้มเอเนนิดอ อเมริกาประเทศเชนเนตเวกาเอเอเจเจนในทางเกจารีมีว่ามีก้าปาตาดิอาลีท่าตุ่มยาพิจารตเพียงตานิอาตัวอ้าปาตาดิอาลีสายนี้
ကိုကြည့်တရားကောင်းမွန်စေရန်ဆုံးမလဲညောပေးခဲ့ကြသဖြင့်မိမတို့ညီကိုနှစ်ယောက်တို့မှာငွေရေးစင်ကားပင်ဖာတာတရားဤအဆုံးမများကိုလေးစားလိုက်နာပြီးကိုကြည့်တရားကောင်းမွန်ခဲ့ကြရင်စေတဘောဓာပြုစင်ရှိုးတာပင်တဖက်သားကိုလည်းကုညီပေးလို့သောစေတနာရှိကြရင် မိဘများကလကောင်းတို့ရကိုပညာဖြင့်အသက်ဝင်ဝဲကြပြုနိုင်ရန်ပညာသင်ပေးခဲ့ကြရင်အကောင်ဖြစ်သူကြောင့်မကဘွေရပီတင်နေအမရာပူရာမှရေကန်ဆက်ပိုင်ရှေသမီးနဲ့လက်ထက်ကအလကအူစီလောက်ကိုင်းပေးရသဖြင့်မိသားစုအိမ်မှစတင်ခွဲထွက်သွားရရင်နေမဘွေရပီမကြခင်ဖခင်ကြီးကလူကြီးရောကဖြင့်ကွေလွန်သွားခဲ့ပြန်ရောက်နေမနဲ့မိခင်ကြီးသားကြံခဲ့လေတော့ရင်နောက်တော့နေမကရေကုန်မြို့မှာအခြေဆိုင်သော ဆလာရဲ့ကပနေကြီးတစ်ခုတွင်အလောရသဖြင့်လုပ်ငန်းတွေ့ကြုံရစေရန်ရှေကုံတို့ပြောင်းရွှေ့နေထိုင်တော့အခါအမရပူရနေအိမ်တွင်တော်များတွင်တူဦးသားကြံခဲ့တော့ရင်ကျွန်မကတော့အလို့တစ်ဖက်ရှိနေတော့လေအချိန်အတိနဲ့မိခင်ကြီးအားမကြခဏလာရောက်ကြည့်ရှုပေးကလူတမျှလောက်ကိုင်းပေးတယ်။တော်တွေ့ကြောင့်လေနေမကမိခင်ကြီးအားစိတ်ချလက်ချထားခဲ့ပြီးရှေကုံတို့လာရောက်ကအလောလုံးနိုင်ခြင်းဖြစ်တဲ့ရှေကုံရောက်တော့နေစရာအ
ကျင်းပမှုရှိသူဖြစ်သည့်ဖြင့်လုံငယ်ပိုက်ရှင်ကသဘောကြကဆလောရဲလုံငယ်တွင်ကြည်ကြည်မှုရှာသူပေးထားလေသည်နေမကရှုတာဖြစ်စဉ်သူဖြစ်သည့်ဖြင့်လူချင်းလူခင်များ၏လူဘကိုင်ဖဲမြန်ကလည်းခင်မင်းလေးစားမှုရှိသည့်တယောက်တည်းနေသူမမနေ့စောစောထားကထမင်းဟင်းချက်ပြုတ်ကဇက်ပြင်းထည့်ယူလာကအလုံးချိန်နာရောမှာ လူရှင်တော်နေရာတွင်တယောက်တည်းစားလေရှိတဲ့တနေ့တော့ထမင်းစားရပြင်းနေစဉ်အနာတော်အမျိုးသမီးတယောက်ရှောက်လာတယ်အမျိုးသမီးဖြစ်မှန်သိတော်လဲယောက်ျားလေးတယောက်ကဲ့သို့သွင်ပြေမှုရမျိုးရှိသူဖြစ်တဲ့သူမအမိကခင်ဝဲလွင်ဖြစ်ပြီးအသက်20ကျော်ခန့်သာရှိသည့်ပြီးစပင်တော်တော်နေရှင်ကြီးပောင်းပြီးကိုတော်တို့နေနာပေါ်မှာတနခါလင်းလေးမရှိပေမျက်နှာတည်တည်နေနေတဲ့တော်လဲချမတို့တို့ဖြစ်တဲ့ ခင်ဝင်လေးအနားရောက်လာတော့နေမကတစ်ချက်ကြီးကပြုံးပြရင်မိလိုက်တယ်အလုံးဝလာတာမကြသေးဘူးထင်တယ်ဟုတ်ပါတယ်ကျမဒီဆိုင်တစ်ယောက်တောင်မကြသေးဘူးတပည့်လောက်ပဲရှိပါသေးတယ်ကျမနမေခင်ဝင်လေးလို့ခေါ်ပါတယ်ငါနမေကနေမလို့ခေါ်တယ်ဒီဆိုင်မှာကြီးကြေးရေးမှုတာဝန်ယူထားတယ်လိုအပ်တဲ့အကူအညီလိုရင်ပြောပေါ့နေမကစကားပြောရင်ထမင်းဆိုင်ရန်အပြင်ခင်ဝင်လေးကမနီးမဝဲတွင်ဝင်ထိုင်နေထမင်းကြပါသလားမ
ရှမင်းနဲ့ဟင်းထည့်ပေးသဖြင့်စားသောက်ရင်းနဲ့သူမ၏ဘဝစိတ်ပိုင်းအချက်ကိုပါနေမအားပြပြတဲ့သူမကမြေဝကြောင့်ပေါ်ပန်းနိုင်ရှိသောမြို့တစ်မြို့မှာလာရောက်အလုပ်လုပ်နေသူဖြစ်တဲ့မိခင်ရောက်ဖခင်မှမရှိတော့ဘဲအတော်တရားနဲ့နေထိုင်အလုပ်တစ်ဖက်နဲ့ဘွေးရအောင်ရှုခဲ့တဲ့ဘွေးရပြည်တော်မှာဆောက်လုပ်ရေးကုမ္ပဏီကြီးတွင်ဝင်ရောက်လုပ်ကံခဲ့ခြင်းဖြစ်တဲ့ထောင်900ပြည်နေနောက
ကလေးတို့အတွက်လေအလောက်ကခွင့်ရင်းများစွာရကြလေတဲ့ထွက်ထည်တွင်ခင်ဝင်လွင်လေးပါဝင်လေတဲ့နေရတရားတိလာဆိုတော့ရှဲကောင်မှာဘသူနဲ့နေတလဲအဆောင်ရောက်ရတလားခင်ဝင်လွင်ကကောင်းခါပြတယ်အဆောင်မြပါဦးအခုလောလောဆိုတော့မိတ်ဆက်တရားအိမ်မှာခဏနေတယ်ဒါပေမဲ့အလုပ်စရာတော့တော်တော်ဝေးတယ်အကူကလေနေရလာတာပဲမဟုတ်လားငါကမန္တလေးကလာပြီးအလုပ်လုပ်နေရပါအဆောင်မြလို့တယောက်တည်းအခန့်ကနေရပါ အခန့်ကအလုပ်စရာအဆင်ပြေတယ်ခင်ဝင်လွေကနေမထေပေးတဲ့ထမင်းအမြကိုစားတော့ပြီးထမင်းကြိုက်များဆေးကြောပေးတယ်မင်းအလုပ်စရာဝေးရင်အလုပ်နဲ့နေတဲ့နေရာမှာရှာကြည့်ပါလားအဆင်မပြေပါဘူးအကိုရဲ့အခန့်ရပြန်တော့ကျမရရလာစနေအခန့်ခပေးဖို့အဆင်မပြေပါဘူးဒီလိုဆိုရင်မင်းငါနေတဲ့အခန်းမှာနေပြီးအလုပ်စရာအဆင်ပြေမလားအကိုခွင့်ပေးရင်တော့ကျမနေချင်ပါတယ်ငါငါထားတဲ့အခန့်ကကြည့်ပါတယ်အခန့်ဖို့လေရှိတယ
Kanye Bialai Lady, Tagero, Kinwe Lima, Nimone Lama Drinking Gabi, Nimone Petato, Gujidia Gauti, Tapetago, a Kuni Pira du Pima, Lopo Gampe Duga, Biotake the Pi, a She Songa, Laya Dresson Timbe Pide, Tuate Masaga, Kinwe Linga, Nimone Dog Kendo, Yang Shini Tangi Lady. Nimaga, Kimwin Lui Al, Ye Chokane, in the Drillia Bada, a Kempe Tabi, Duga, in Shiva Mashido, a Kenai Danidi, Kimwin Lui Yala Dolly, Chipyamu Majetika Dajal, Nimagali, Tunisi Lonido, Alomiago, Salo the Pi, Kimwin Lima,
ထွတ်ထွတ်ထွတ်ဘာမှမလုပ်ရပဲဤတော့ဖြင့်တလခဲကြလာတော့တယောက်အကြောင်းလေးတယောက်တိလာပြီးဖြစ်တဲ့ခင်ဝင်လေးမှာနေမောင်နဲ့အတူနေခွင့်ရသဖြင့်မိသားစုဝင်တယောက်ထမမဟုတ်အခုတယောက်နဲ့နေရတဲ့ကဲတော့ဘဝလုံးကြုံမှုမျိုးရရှိခဲ့ပြီးတခါတလေလေးစိတ်ကူးရှင်မှုဘဝမျောလင်းချက်အချို့ဝင်လာတဲ့တဲ့ နေမကတော့သူမနဲ့အတူနေရတော့လေထွတ်ထွတ်ထွတ်ဘာမှမရှိပဲလုပ်ပေးစရာရှိတာဒါလို့ပေးတယ်နန်းနန်းလေးတွေနဲ့သူ့အတွက်ထမင်းဟင်းချက်ပြီးခင်ဝင်လွေရတက်ပါထမင်းချိုင်ထည့်ပေးထားတယ်ခင်ဝင်လေးအဲ့ရထားနောက်ကြနေလေအခက်တကားကိုခောက်ကနိုးလေရှိတယ်ခင်ဝင်လေးအလုပ်သွားရမယ်ထားတော့လေထိုးသွို့နိုးရမှကပြကရအဲ့ရမှထားသည်မျိုးရှိတယ်အလုပ်သွားတော့အတူတူသွားကြတယ် အလုပ်ခွင့်ရတော့မိမိတို့တာဝန်ကျနေတော့နေရာတော့ကလောက်ကန်ချပြီးထမင်းစားချင်ရောက်တော့အတူတူပဲထမင်းစားကြတယ်ပြန်တော့လေနှစ်ယောက်အတူပဲဖြစ်တယ်ရှေ့သွားနောက်လိုက်ညီလာတော့သူတို့နှစ်ယောက်ကိုကြည့်ကလောဘကိုင်ဖဲများကအမျိုးမျိုးထင်ချေပေးကပြောဆိုကြတယ်ဘဝချင်းကတော့သူတို့နှစ်ယောက်ကိုကြည့်ကချစ်သူဘဝရှောင်နေပြီဟုထင်နေကြတယ်အများထင်ကြသလိုချစ်သူဘဝမရောက်ကြသေးတော့လေနေမကတော့ခင်ဝင်လွေပေါ်မှာညီ
ตัวกูได้สิแค่ไล่ไปเลยเสียใจเสียเปล่าใจยามีเฉยด้วยตัวกูได้ใจไปเลยยันเนี่ยเป็นสิแค่พยายามเปลี่ยนแล้วเขียนเรื่องกับมีเลยอากูจะมาเอาป้าเจ้าดีแล้วไปอยู่ใส่ปีนี่อะไรมีสิที่มาเต็มยอดที่ในโลกมีอะไรงาก็มีเช่นเดิมหรือเปล่าที่อาเข้ามาไม่แน่เนี่ยเอาเทศนี่จ้าไม่เนี่ยไม่กล้าพิจารณาก็งาก็คือไม่ใช่ไปดูอะไรจีบมาเลยจะเกลือมีสิที่มาอากูยังอยู่เช่นในโลกที่งาเสียใจไปบ้างไหม จะมาว่าที่มาเลยบ้านเองจะมาก็ที่ทุกคนอยู่ในพยาบาลมาเข้าเบาอากูก็จะมาอย่างมาเลยนี่มาก็บ้ามาจะมาพยาบาลไปแล้วเบื้องสี่อาชีพเราไปบีอาการเปลี่ยนตัวเปลี่ยนแปลงตัวเองเขียนเรื่องสิ่งที่มาร้องอากูว่างานย้อนหลังทัดโลงานประมาณเช้าหน้าไม่มาเช้ามางานก็ไม่เช้าหน้าก็สักกูจีนี่รับเช้ามาว่าทุกมาเช้าหลังงานไปก็คุยไปแล้วไม่อยู่รับเช้าไหม งานพี่ก็กู้ปุ๊กชาบีมาพี่นายน่าก็ย้อนเรื่องนี้ตลอดมีพี่นี่พี่นี่เอริโลวันนี้สวัสดีตอนนี้มีเลยเด้เขียนเรื่องนี้เพียงกลางลาบีเอาเพียงเส้นเอาในมังกาตัวเลือกเสียชีดาวันที่ยามาพี่เลือกไปเลยแต่ยันนี้เองพี่ยาวจ้าเขียนเรื่องกับพี่เลยโอ้โหมันเป็นอะไรสิมาพี่ลูกล่ะที่ลูกเราไม่เข้าเบาแม่เนี่ยก็ใส่พี่ลูกล่ะ ผู้บ้านใส่เปลี่ยนเองมันเนี่ยสวยตัวบีมูช่วงมาเปลี่ยนไหมจะมาด้วยทำไมด้วยจะกูจะกำมือเส้นเส้นนี้หรอจะมาหัวมาไปเส้นเปลี่ยนตัวลูกวิสาบ้างไหมมันเนี่ยสวยตัวบีมูช่วงมาเปลี่ยนมาสิหรอจะเอาใจเส้นเปลี่ยนมาละไม่เกลียดพอเลยป้ามาว่านาบีผู้บ้านใส่ก็กูจะทั้งกันเลยซาซาอย่าอย่ากูยิบไม่รู้เปล่าไรนี่มาก็เส้นมาแต่มาตัดเชือกตัวเห็นเพี้ยแต่เพี้ยจะเชือกชาลัยไปมาเปลี่ยนเองไม่เส้นอะไรหรอตัวจะเนี่ยสวยต
ရင်ယူခြင်းတဲ့သူမျိုးတွေရှိတယ်။တတိတော်ထားပါ။ကျမအတွင်းအခုလိုစိတ်ပူပေးတာကျေးဇူးတင်ပါတယ်။ကျမကငင်းကလေးကတည်းကမိဘမိတ်တကောင်ကျော်ဘဝနဲ့ဘဝကိုအခက်အခဲတွေနဲ့ဖြစ်သန်းနေခဲ့ရတဲ့သူတစ်ယောက်ပါ။ကျမဘဝကိုလုံခြုံအောင်ကာကွယ်နိုင်ပါတယ်။အခုကျမအတွင်းစိတ်ပူပါနဲ့။သူစကားကြတော့နေမကခင်ဝင်လေးမျက်နှာကိုတဲ့တော်ဖြစ်နေတော့အမှုရာဖြင့်ကြည့်နေတော့လေထူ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 ဘာမှအထင်မပြောတော့ဘူး။ခင်ဝင်လေးပြန်လာတော့ဆိုင်နေတွင်ကောင်းဆောင်ဖြစ်လောက်ကိုင်းနေသူမှကြောထောင်းဖြစ်တဲ့အသက်30ရွယ်ခန့်ရှိပြီးလုံတဲ့ရှိနေပြီဖြစ်တဲ့ကြောင့်စီမံခန့်ခွဲရတော့တာဝန်ရှာထားလေတယ်။မန်နေဂျာနဲ့လည်းခင်မင်းရှင်းနေသူဖြစ်တဲ့ဖြင့်အလုပ်သမားများကရွှေပြောင်းခွဲရှိတဲ့ဖြင့်ခင်ဝင်လေးအား၎င်းတာဝန်ယူနေသောဆိုင်နေသူရောက်စေရန်မန်နေဂျာနဲ့တိုင်ပင်ပြီးခေါ်ခဲ့ခြင်းဖြစ်တဲ့ထိုအခြေအနေကိုတော့ခင်ဝင်လေးမသိရှာပဲသို့သောတခုတော့သတိထားမိတာတခုရှိတဲ့ထိုဆိုင်သောရောက်ကလေးကထူထူခြားခြားအခွင့်အရေးများပေးကအခွင့်အရေးယူရန်စ조사နေမှတော့တည်တယ်။အလုံးသာတော့တယောက်တည်းထမင်းဆိုင်ရန်ပြင်တော့နေမကောပြန်သတိရတယ်။သူမတွေထမင်းဟင်းများစီစဉ်ပေးခဲ့ပုံများနဲ့အလုံးခွေမှာဖြစ်ဖြစ်ညနေပိုင်းအိမ်ပြန်ရောက်ပြီးနှစ်ယောက်အတူထမင်းစားခဲ့ပုံကလေးများကိုပြန်လည်မြင်ရောက်နေမိတယ်။သူမအနေနဲ့ဒီဘက်ဆိုင်ပြောင်းလာကလေးရောက်တခန့်နဲ့အတူနေကြတော့လေမတွေ့ဖြစ်ကြတော့ပဲ။သူမကအစောကြီးထားသွားတော့နေမကမနိုသေးပဲမိုးချွတ်ဝပြန်အောင်လာတော့နေမကအခက်တကားပဲမိမက်ကအိမ်နေပြီမို့မဆုံးဖြစ်ကြတော့ပဲသူတို့နှစ်ယောက်အချိန်နေကနီလီယန်နဲ့ဝင်းနေချချင်းဖြစ်တယ်ခင်ဝင်လေးစိတ်ထဲမှာတော့အထူးအချိန်နေမျိုးမဖြစ်ချင်တော့လဲမတက်တာတော့ပဲ
to me saying to me type in his eh, another to tongue yaw lari. Kiwele, Garunia to do to me sa jammy. Dimani a dray, he ne putilla giddy. To mamma sorrow bow. Eh, papillole, to me some lo pinniram hola. So Zagaro, some lo say good day. A good aroma, such as him, she rolum sorrow bow. Eddie love your old daughter, ma, on the deputy. Nea, don't mana dirabe. Lucera, she day she tide, mana mirror she amable. Diloma machine, a queer you genitrin a drink, come abo. Naga, a queer you geno lobinam hobo. Sidrane lobinaba. Nea dilo bureau, nasidanago so gather up chitarabo. Neo to curb your tummy. Design machine at the marigo. Nada bo chadlo, she be our lady, so out of my minute. To the Piazzoli, Kimilica, today to do, Pama Piamabiobe, Niama Tolari, now by Mali, Jotoni, Nial Jemas of the Altri Taniari, Deniro, Kimilico, Minijaga, Codrica Piori, a lot of Eugenio, Manepe and Sabi, a Piazima, Dobby, a Losimbiami, Timotiati, Duamala, Mahabu, the Chalo Duari Libari, Homa, Plaza, Niamali, Lago Tibabe, being Disago Biancomava. Nubima, Dalaya Masara, Piembo Dabo, Saint Jibamala. Pianalomiabo, whom my neighbor Sabo, Sisin Bimme, Bimabe, Pianayamabe. Came when we got, Pama Tempurabe, Minija young Gadrima, Pian Trellari, Sidimara, a doggily, Matamata Pimide, Sidima, a little singer, Indosa Piao de, Sine Yauda, Mutama, a Piao Dore, Shaku, a Pian Saiho Cotta, Nubian Trayaro, Engobe, Piana Cremiarobe. Mapsipu, dear jungle, a corner drippy at the Biami. Do Babjomalim with you. Do your dear die, Loma Pime. To a drippy, a bian doya, now by a tail the ati, Nimaga pianamala de bay. A go a look up pian diala. A pian yaw to dorala. A bojama, Nima pian yaw de dota, a jama nido, a can by shingle, same giari. Titi, a bojama nidi, gunimo, a look up pian yaw diala, eh? Oh, make a piana bila. Mani manga, see her door, eh, quay. Do name a gopinera, jabby tene. Do papillo lay? Papita lira, chigile, the data samatu. Manesso, eh, a low dora, dreary. Nanny bian lying, see her dora, dreary. See her ma lumiani, eh. Go nice, eh, ma bian liari. Can we lima, a porta bian delari? Dirama, now why, do my bian la dia tendre. Nemo came up, ma nebi, the garbata ten pitigo diabiori. A go, a drony begopinated tinny. A border a canal dot, Nemo can go in GD. Gang if a mouth, Piazza she be, Piazza all night she dance away from my raw. Diasa omia, Piazza omia, Jay, alone at the side of Saomia dentari. To a bomber, Mikin Pitu Jeboni, Droni go neoni, Mikin go lima taga, Shetta dot Jebongo dentari. Gang in Mali, but did go chase sweet at the go duari. A goa, Pataira, a jolly sabon shari. Tajan, say Taju Simbi, go jet ya gone up to me. To a camera piantrelabi, Mibo can pay out dog, subway wama, Sagapian otado, Sandu began Lida Duari, a tahi to me, Pama Mashibi, Sandu began lame, you know, Duma Nimagan Sega, Nima Gorai, Sandu Yoga, Goran Taipe Gatigo, Piantri Yalari. Dear camera, meaning a near Tishidara, meaning Gompinirago, Nagum sign, but do a la tibi mali. To scat them yajaro, semicampion meet the pea, yea, mia willari. Nanimicampionaria tema, dua, pusu piggeri. Do nimicampionera, shared or janira, mutigayo. Do beg a draino, quillo binas yashimam hobu. Can we lima, nima drain? Semipiampioni, diga da tau, manesosa, a low dolly, aim a piano nobe, lago yama diana romigo. Nima a di biani pita pie, ma e be sound a dolly. Tunyaga, Nima Piamala the Pi, Piopia Quemia Robe. Kimuladia, a piesima, Laya Alalonia Dima, Debeca Dani Dolly, Nima Dre, Simapiana Babe Chineri, Mupia Bama Shida, Long and Grima, Shania the Pi, Kimmy di Jeddo, Missimiana Le Madriabe, Dota Nimone Pedetta the Dimiago, Di Jenny Dolly, Matia Babe Chineri, Deniro, Dumasiato, Giorgio Yalari. Kimuli, Dima Janira, a drop in many villa. Came in Liga, Ganka Piari. Needy Mamalotello, Murigo Sago Piana Genesui. Now manage a go biobi, Pianco Bidomili. Nebasi, Lago Mabe, Pian Pianome. Lago being, Dima Satai Blue Lomely. A low trippy, a low bianobo, a low gown near to her drain,
အလောက်တစ်ခုခုရဖို့မခက်လာပါဘူး။နေရမာနာတော့အတော်ကြီးတယ်။လူတယောက်ရစ်စေတနာကိုပထမတန်ဖို့မထအောင်။ထို့သောပြောပြီးကြောချံကလက်ရှော့ကပြန်ထွက်သွားလေတယ်။နောက်တန်းနေရာခန့်ကြတော့ပစ္စည်းလာပို့တာကဖြင့်သူစာဆိုသောအမျိုးသမီးပါလာတယ်။သူစာကနေမလုံးလုံးနေတော့ဆိုက်တွင်အလုံးလုံးနေသူဖြစ်တဲ့ခေဝင်လွေနဲ့လေခင်မင်းနေ။ခေဝင်လွေနေဒီမှာရှိနေတဲ့တရင်ကြလုံးငါလိုက်လာတာဘလို့ဖြစ်ပြီးမျိုးပြန်ဆ
ချင်တယ်နေဆက်တဲ့မှာလုံနေတာကိုဆိုင်နေရှာအောင်မန်နေဂျာနဲ့ပေါင်းခေါ်တာငါသိတယ်ဆိုင်နေရောက်တော့သူနဲ့အဆင်မပြေဖြစ်လို့မျိုးပြင်ဆိုင်ကိုပုတ်ပြစ်တာဖြစ်မယ်ဒါမှနင်းကသူပြောတာကိုလက်ခံအောင်လို့တမင်လောက်တာဖြစ်မယ်ဒီလိုလူမျိုးကတော့ဘာမှအောက်ကျမပေးဘူးမလုံနိုင်ရင်အလောက်ောက်ထွက်ဖို့ဆုံးဖြတ်ထားတယ်နင်အဲ့ဒီလိုစိတ်ထားတာကောင်းတယ်ကြော်ထွန်ကလူကောင်းတရားမဟုတ်ဘူးအလောက်ောက်ရောက်လာတဲ့မင်းကလေးတွေကိုအခွင့်အရေးပေးပြီးအခွင့်အရေးယူခဲ့တာမနေတော့ဘူးငါကတော့အသက်တာအသေးခံပဲဒီလိုအဖြစ်မျိုးတော့ဘာမှအဖြစ်မခံပါဘူးတော်တဲ့နင်ရောက်လာတာတော့ပဲအကိုနေကောင်းသွားပြီလားသူ့အခြေအနေဘယ်လိုရှိသလဲငါအဲ့ဒီသတင်းပြောချင်လို့ဒီကိုတင်မလိုက်လာခဲ့တာငါဒီကိုမလာခင်သူနေမကဖြစ်နေတာပဲသိခဲ့ရတယ်လူချင်းမတွေ့ခဲ့ရအောင်သူဘာဖြစ်လို့လဲအခြေအနေမကောင်းနေမကောင်းတာရကြလာတော့အမရှိသေးခင်မှာအလုပ်တွေကရေးကြည့်တော့အလုပ်ဆဲပေးရတယ်။လွန်ခဲ့တဲ့3ရက်လောက်ကတော့အလုပ်လုပ်နေရင်မူလိပြီးတော့တိုက်အောက်ချက်ကိုပြုတ်ကျသွားခဲ့တယ်။ဟင်။ကံကောင်းလို့အသက်မသေးပေမဲ့ဒီကလေးထင်အောင်ရရှာသွားတယ်။ဆေးရဝါရပြီး3ရက်လောက်အထိသတိပြန်မြသေးဘူး။ဖြစ်မှဖြစ်ရလေ။သူမိဘဆွေမျိုးတွေကမန္တလေးမှာရှိနေကြတယ်လို့ပြောတန်ကြတယ်။ဒီမှာတယောက်ထင်နေလာတာဆိုတော့အနားမှာကြည့်ပေးမယ့်သူမရှိဘူး။ငါတို့လည်းအလုပ်အမှသွားနိုင်ကြတယ်။ကြောင်အချိန်မရလို့တလိစီခဏလောက်ပဲသွားကြည့်နိုင်ကြတယ်သူခမများတနာစရာပဲငါဒီတင်းတွေဘာမှမသိရအောင်အဲ့ဒီတင်းကိုကြောထုံးသိရလေသူလာတော့ကမပြောဘူးလားခင်ဝင်လွေကကားခါပြလိုက်တယ်ခင်ဝင်လွေစိတ်ထင်းမှာတော့သူစားနဲ့အတူပြန်လိုက်သွားချင်းတော့လေအခွေမသားပဲမန်နေဂျာကခွေမပေးပဲလာကောင်မသားပြန်ရန်ပြောသဖြင့်ကျဲနေကြရတယ်လာကောင်ရကလည်းတပည့်လောက်သာလိုတော့တဲ့ဖြင့်ချိန်မိကဆက်လုပ်ပေးပြီးလာကုံရရောက်တည်နေရေကုံတော့ချက်ချင်းပြန်ခဲ့တယ်။အိမ်ခဲရောက်တော့ပစ္စည်းများဝင်ထားပြီးဆေးရုံတော့လိုက်သွားလိမ့်တယ်။သို့တော့နေမောင်းနဲ့မတွေ့ရတော့ပဲဆေးရုံဝန်ထမ်းများအမေမြန်ကြည့်တော့မန္တလေးမှာသူ့အကိုရှာလာပြီးပြန်ခေါ်သွားကြောင်းသိရတယ်။သို့ကြောင့်စိတ်ပြက်လက်ပြန်နေအခက်ပြန်လာခဲ့ရတယ်။ခက်တီကနေမောင်းမောင်းမန္တလေးမှာလာရောက်သူဖြစ်ကြောင်းသာသိရပြီးနေရလိမ့်စာတော့မသိရပဲ။သူမအနေနဲ့လေမန္တလေးမြို့သို့တစ်ခါမှမရောက်ဘူးပဲ။တို့ကြောင့်အခန်းပြန်ရောက်တော့နေမောင်ကိုင်းသောဖုန်းနံပါတ်ကိုအခြေချင်းခေါ်ကြည့်တော့လေဆက်သွေးရေမရောက်ပဲ။နေမောင်နေသွားလိမ့်စာတရမြင့်ချက်သဖြင့်သူနေသွားသောအခန်းသို့ဝင်ကြည့်တော့အတုံးစာပစ္စည်းများဘာမှမရှိတော့ပဲ။အန်ဆွေတင်မှာတော့အခန်းကားထားသောစာချုပ်နဲ့နေမောင်ရှိထားခဲ့သည့်စာတစ်စောင်သာတွေ့ရလေတယ်။ခင်ဝင်လေငါတော့မန္တလေးပြန်သွားပြီ။အမေကလေကျမ်းမာရေးသိမကောင်းတော့လို့ရန်ကုန်ကိုပြန်မလာနိုင်တော့ပါဘူး။တရခန်းကနှိမ့်ကောင်တဲ့အထိငားထတာဆိုတော့ငါမရှိလဲနင်းဆက်နေလို့ရပါတယ်။နင်းကိုနှုတ်ဆက်ခဲ့ပါတယ်။နင်းဘဝခရီးလမ်းအဆင်ပြေချောင်းဝေပါစေ။နေမောင်။အဲ့ဒီလိုရှင်းထားလိုက်တယ်။ခင်ဝင်လင်းစိတ်ထဲမှာတော့အမတစ်ခုကကျွလော့မိခဲ့တယ်လို့ဖြစ်ကနောက်ထရနေမိတော့လေ။အခြေအနေများကတော့ပြန်လဲသွားခဲ့လိမ့်ပြီ။ခင်ဝင်လင်းဘဝတစ်လျှောက်တွင်စိတ်ထဲမှာကြောတည်ဟုထင်ခဲ့သဖြင့်ဝမ်းနည်းကျခွဲခြင်းနဲ့မြေရကြချင်းမျိုးတိမ်မရှိလာပဲမိခင်နဲ့ဖခင်တေဆောင်းစင်ကတော့ငိုကြွေးခဲ့ဘူးတယ်။နောက်ပိုင်းမရှိတော့သလောက်နေခဲ့တယ်။ရခုတခါမှာတော့ရှာကြည့်တငယ်ငိုကြွေးနေခြင်းမျိုးမဟုတ်ပါပဲ။ပါပြင့်ပေါ်တော့မြေရများကစီချနေလေတယ်။ထွက်ခမ်းမပြန်ထွက်လာတော့မိဖို့ချောင်ဖက်သွားကြည့်တယ်။ဥခွက်ပကံများကတော့ရှိကြသေးတယ်။စပွဲပေါ်မှာစကားဖြင့်အုပ်ထားတော့ဆံပြုတ်ပကံလေးကရှိနေသေးတယ်။သူတို့ချောက်သွေးနေလေပြီ။သူမနေတော့အခန်းပြန်ရောက်တော့လေ။ဘလို့ဆက်လို့ရမယ်မသိတော့တဲ့ဖြင့်တတော်နေအိမ်မပြောနိုင်ပဲ။အခုရှိတော့ကတော့ကာကွယ်ဆောက်ရှောက်မှုရခဲ့တယ်။သူမရှိပဲငါတယောက်တည်းဒီမှာဆက်နေပြီးအလုပ်ဆက်လို့ရရင်ဖြစ်ပါမလား။အခုပြောခဲ့သလိုအခွင့်ရေးပေးပြီးအခွင့်ရေးယူခြင်းတဲ့သူတွေချာမှာငါတယောက်တည်းဘလောက်ကြအောင်လွတ်အောင်ရှောင်နိုင်မလဲ။တကယ်ဆိုရင်အကိုနဲ့တွေ့ပြီးသူ့ကိုတောင်းပန်တဲ့နေ။ဒီပေမဲ့လိမ့်စာမရှိပဲနဲ့တခါမှမရဘူးတဲ့မန္တလေးလိုနေရာမျိုးမှာသူ့ကိုတွေ့အောင်ဘယ်လိုလိုက်ရှာရမလဲတယောက်တည်းအတွေ့အများနေတဲ့ဖြင့်ညနေပိုင်းအချိန်ရောက်တော့မှအိပ်ပျော်သွားလေတယ်အချိန်မီများကြအောင်ဒီအိပ်ပျော်နေသည်မသိပေနားထဲမှာခေါ်တန်းချသဖြင့်ပြန်ညှို့လာတယ်ခင်ဝင်လေအလိုသွားရတော့မေးထားတော့လေစပွဲဘက်မှာထမင်းချထည့်ပေးထားတယ်ဟင်ဒါအကုန်ကနူးနေကြတယ်မေးသ
ตัวเจ้าล่ะไม่ดีอยู่สิ่งที่มาเว้นตาตัวตาพี่เอี่ยมากับยากระยาช้ากันอาการจะเข้าพูดกับจีรอปัตุมามาจุยอาเบย์โหดีดีเลยจีเอ็นเอ๋สบายบ่จีรอเลยทำไมใจมาจุยอาเบย์โหเจ้าเนี่ยต่อเสียงเพียวประกันตาจุยอารมณ์มหามันตียากาสิ่งเพียวเลยเพียวเพียวตัวยาริง อาเชงก็มูลิกาซาเป็นชีเดติโมอะไรอย่างเต็มชีเดเบย์อาการเปลี่ยนไปมาโรอะไรอย่างก็วัวจวาดาชินเดเดเรย์ยักกูชินเดมาโรคือเวลเชนิกาปลุกเสลยามันมาดีปลุกส่งพยายามันมาดีเดต่อเชนิมยูชินเดเรย์พยายามเลยจ้าอนาคตแรงขี้มาเววาลีเอชินเดเรย์เนี่ยเนี่ยวันยังจ้าตัวมันเดียวแค่ตัวตัวสายอะไรกูนี่มาไม่ได้เปลี่ยนตัวไปเลยแต่เดินใจเนี่ยเนี่ยดูแลยาดีละ เขมรีมีนามกาสวาพิงกังคาเปล่าเลยนี่ตุนี่เลยสาดีละมาดิวพงศ์จะเลยไม่ยาวเบียบามเลยตู่พงศ์ที่มาเจงกี่ละพลูเจงกี่อะไรตู่ตรีไม่บีอากูจาระไอเด็กกับพงศ์ก็หัวเอาเชก้าเต็มปองเนี่ยจาริจ้าตัวละน้ามาเอาตัวเรียวจุยลบยันลาบีละพงศ์เราเปียสินีบีเธอเต็มเปียสวิงตู่สากาเปียสินีตาพงศ์ก็เบรย์ที่พงศ์ก็เปียสิโลยัย พ่อเจ้ามาตุนเนปเตเตจะเชื่อเรื่องใช่ไหมตุสาเปียนตัวเราพ่อก็เปียเปียนสายตัวตัวเปียบีเปียนเองพี่สิมยาเลยไรจ๊ะพ่อก็ต้องพิวเย่เปียนยาลายพ่อก็พูดจะไรจ๊ะตุกอดาตาพ่อเนปเปียนยาก็เชื่อใจไรจู่อาเวมาโรก็จะมามีพี่กอดาตาพ่อเนปเปียก็จู่อาตาพี่เสด็จจีไรจ๊ะฮัลโหล แม่ตุลีก็กูจะมาวะกูจะมาก็กูนี่มากูไล่เฮ้ยบ้าเลยอะกูเสียเนี่ยประตูบ้าเลย จะมาหน้าเมฆเขมรเลยมาเชื่อกงก็เสียเนี่ยบ้ากูนี่มาเนี่ยเอาลูกจะดูลูกนี่ได้ตัวจะโน่พากูนี่ไปยามเลยบ้างกูนี่มาจะมาเยี่ยชนี่เพียงเขาหนีไปละที่จะรู้บ้าตัวเล็กเราเก่าหนีบ้าบีอะคุระเอ็งมาไปชิบารีจะมาตัวเล็กสาธิตจะมาเรื่อยจะใส่ลังเปียวเปียวบ้าจะเป็นว่าพงเปียวนี่ต่อก็จะมากะนี่มาเนี่ยตัวเล็กสาก็เปียวเปียวตัวพี่ชิมแม่ทลายจีชิสุจะมาเรื่อยจะมากะแม่ตัวเล็กก็ จะเข้ามาไม่อยากพูดหรอพลุตัวไม่สุราเล่นอยู่เบี้ยบ้าเชิงตัวอเมริกาพูดอะไรประมาณนี้แล้วสิหรอผู้ดาจีเนี่ยวิ่งเลยแล้วนี่ก็เลยเชื่อจ้าไม่อยากพูดอย่างแค่ด้วยไหนนี่ที่เราเล่าบ้าละขมยาลาไม่เชื่อตียังเองจะเอาผู้ดาจีอะไรจะบีตัวนี้ได้เองก็ไล่ไปเบี้ยบ้าไหมที่สุดจะมาเรื่อยเชิงจะมาไม่เนี่ยเป็นยังไงท่านเองไล่ลากี้บ้าไหมนอกจากนี้แล้วจ้าเอาว่าอาซาต้องสอบเจสิมยาอยู่สังกังเชื่อท่าพี่แมนเดลีโดจะลากี้เลยนอกจ
ကိုကြောင့်မှာတပ်ပုံကိုမြင်ဖို့ထားသဖြင့်လူချင်းတွေ့တော့လေအလွယ်တကူမှတ်မိလေတဲ့ကိုကြောင့်မှာကကဖြင့်နေမနေသားအင်ကိုလိုက်ပို့ပေးတယ်နေမနေသားနေရာမှာအမရပူရာကလန်နေပေးမှရှိပြီးချန်ကျဲတဲ့မှာဆောက်ထားသည့်နှစ်ထဲတိုက်တလုံးဖြစ်တယ်ချန်ဝါရောက်တော့တရားတွေ့မှာနေမကိုယ်တိုင်းထွက်လာပြီးကြောကအင်တဲ့ခေါ်သွားလေတဲ့တိုက်တွေ့မှာနေမမိခင်ကြောင်များနေရှိနေပြီးနေမကမိတ်ဆက်ပေးလိုက်တယ် သမီးရှောက်လာတာအမေတို့ကဝမ်းသာပါတယ်ကိုယ့်အင်ကိုယ်ရလို့သဘောထားပြီးကိုယ့်အင်ကိုယ်ရလို့သဘောထားပြီးကိုယ့်အင်ကိုယ်ရလို့သဘောထားပြီးအခက်တခက်မှနေရာချပေးတယ်ထိုခင်ရောက်တော့မှနေမကမေးတယ်ဒီလိုစားဘလို့သိပြီးရောက်လာတာလေဒီလိုလာမယ်မထင်လို့အံ့ဩနေတာခင်ဝင်လေကနေမကိုမျက်ရည်အဝိုင်းသားပြင်ကြည့်ကနေမဖုန်းကိုပြန်ပေးရင်ကိုကြောင့်မောင်နေအဆက်အသွယ်ရခဲ့ပုံကိုပြန်ပြောပြလိုက်တယ် တခါမှမရောက်ဘူးလေအရွက်တွေသားကိုစောစောစားစားနဲ့မရောက်ရအောင်လာဖို့နာချီးကျူးရမှာပဲကျမဒီလိုလိုက်လာတာအခုကိုတောင်းမဲ့ခြင်းလို့ပါနေမကကြည်နေတယ်အကိုကကျမဘွားရဲ့ကျေးဇူးရှင်မအကိုစကားကိုနားမထောင်မဲစိတ်ထင်ရလို့ခင်းမိတာတွေကိုကျမတောင်းမပါရဲခွင့်လို့ပေးပါငါမင်းကိုနားလေပေးနိုင်ပါရဲ့နောက်တစ်ချက်ကအကိုကကျမအပေါ်မှာကောင်းကင်တလောင်းအကိုမှာအကိုညီလိုတဲ့အချိန်မျိုးမှာကျမဘက်ကဘာတစ်ခုမှပြောင်းလို့မပ
ทีนี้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 
Nimali. A go lakay, did the lonely bummy. Nimaga, the boja sapien pion like day.
Me di ti lai lagriya, me taba go ti bari. Ti lo yola lago le wenta bari. Ako pulu lo male. Me o go la te ba me. La te me biora ra ho ba bi, tama go te ge yo ti lo la. A jengriya ti ne gira ma ti u la. Pui ma ma biora pulu ti male. Ti ya ta ne ba ta ma biora le. Go ye ma ako te kune la ni ra so ra. Ako ye yu tulo pi ma solo ma biora pi kira ba. မတိပါဘူးကျမဘက်ကအခွင့်အရေးပေးရအောင်မယူတော့မချစ်ဘူးထင်နေရဒါကြောင့်ဝင်နေပြီထင်ရလေလောက်ခင်မိတာတော်သေးတာပေါ့အမအရွေတွေမဖြစ်ခဲ့လို့သာတော်တဲ့အကူအတာလက်ထက်မေလို့ပြောနေရအမေကသဘောတူပါမလားမင်းစရာဖုံရတော့အကူအတီမှာလာပြောပြတယ်ဒါကြောင့်မနေ့ကတည်းကရှောက်ကြမှာတီးလို့မင်းအเจ้าတွေကိုအမေကိုပြောပြထားတယ်အမေကအကူဆန္ဒကိုလက်ခံပေးပါတယ်ကျမမှာတွေးကျင်လုံးလို့သာအရေးစုံပြီးလာရတယ် အစမပြေမလေးဆိုရတရားတော်မှာအကိုကလက်မခံရင်ခက်မှာပဲလို့တွေးပို့နေရတာအခုမှစိတ်ရတော့တယ်တကယ်လို့လက်မခံဘလို့လုပ်မလဲအကိုလက်မခံရင်နေမှာပြန်နေတော့မယ်လို့ဆုံးဖြတ်ထားပြီးသားပါကျမတို့ဒုတိယအကြိမ်လက်ခံပေးတဲ့အကိုကိုတကယ်ပဲကျေးဇူးတင်ပါတယ်ကျေးဇူးတင်စရာမလိုပါဘူးအခုလိုလိုက်လာတာကိုပဲဝမ်းသာနေရတကယ်လို့မလိုက်ရောဘလို့လုပ်မလဲမလာပေးနေရင်တော့ဒီလိုပဲစိတ်ကိုပြေပြီးနေရမှာပေါ့ဒါထ
ไม่ได้เสียลูกเดียวแล้วก็ยังอากูว่าจะมาเยี่ยมชมอุ้งส่งเชิดตัวพี่ตัวแต่ตอนหลังเจ้าตัวบอกชีวิตชายเพราะว่าเจ้าพ่อว่าไปจะมาอากูไม่ได้ก็เลิกกันไปบ่อยนี่มาก็ตัวจ้าสาวเจ้าเองเขียนเรียนน่าตัวตัวกันไปแพ้ชายเด้ ชิชินมีดาสุดีมาชิชินมีดาก็ปังเสียไปทั้งสกลังพี่เด้ชิชินมีดาดีนิสัยมุชิตาลีอาจจะเป็นเช่นอารมณ์ชานาลีชิชินมีดาดีลูดาดานีตั้งสายตะเกียดตั้งสีตะวันดานีตั้งสายนี้ดีอาจจะก้าวจากอาชาตคุเล็บเชไปเลยตั้งสีตะวันดานีอาจจะก้าวจากอาชาดีอาจจะเป็นอาจจะเกี่ยมตัวบ้างจุนเจียดาวโชคแห่งชาดีเจ้าบ่มีชีนัยดาวบ้างโทนี่ดูซ้อตั้งสีตะวันดานี ชิชินมีดาเกมีในตอนนั้นตาดีเลยอาจจะเป็นมิชินายไปแต่ชิมยาเร่ชิชินมีดาเกมีบ้างก็เพราะว่าติดตอนนั้นตะเกียดตัวอะไรที่อันนี้เลยเกมีตัวใดๆตัวพี่วิชิชินมีดาดีเพราะว่าเนี่ยติดสายตัวอาจจะก็ชอบชิดเองชิชินมีดาก็เจ้าบัวท้าจริงดีเพราะว่าก็เจ้าบัวท้าจริงชิดเองตัวพี่วิชิมีดาก็เจ้าบัวท้าเรามี ชิชินมีดาเนี่ยเป็นตัวพี่ที่สาวชิดจะมีสุภาพมีมีบัวก็เจ้าบัวทารีติโกจะไปกับยูนายเนี่ยเช่นที่เรื่องชิชินมีดามีมาชินายตัวเลยแต่คู่เรื่องชิเนติอาจจะก็เจ้าบัวทารียาวามีมีมีเช่นเดิมอาจจะเต็มยามาจากคณะปอนเนบาลีเจ้าบัวมีชิดีอาจจะมีอุปชิดได้ชิชินมีดาก็เจ้าบัวทารีโกรอาเคเคมีเนี่ยเช่นสายจงดวยยาก็วิกว่านี่ตัวเลยชิชินมีดาอีอากูเนี่ยเป็นมุจ้า เปลี่ยนเลยสองสิ่งเช่นนั้นไปเลยที่เกิดสิ่งที่ชิชินมีดาหูดีเต็งโยเต็งได้มีอาบอมบ้าล่าป้าสอบเช่นอนาคตเต็งไปทางตรงเต็งเซมีอุนิจูดาอาชามิโอเป็นเชเปอร์รอยประเดี๋ยวนี้เช่นอากูน่าเสียใจเรื่องสั่นเลยด้วยการร้องสายเสียดุยสังเกตชะตาทารีนุ่ยเต็มยิ่งสุดเรื่องสั่นเลยนี้เต็งเซมสุดเรื่องสั่นเลยยิ่งสั่นสงวนน่าเสียใจรับเชเปอร์รอยน่าเสียเป็นเกจารีเชียร์ประเดี๋ยวสีดังก็เจสุทูเบอร์เต็งชิบารีเช่น